Welcome to the Voice of America in Burmese. Mingla nya cha ma tora shin mya shin VOA American tan ga ni 2022 khu ni masla 24 ye cha da pri ni nya bai VOA myama bai season ni go American pi daw su Washington DC myo ro ga ni myama sano chain nya 9 nai ga ni 10 nai thi sa tin thau lin pe ni ba bi kilometer 31 32 ne 58 to ga ni dai na sin nai daru yauk tan ga ba shu sa nai ja ba bi shin ဒီကနေ့ညအတွက်အစီအစဉ်မူကကျမစုမမရှင်ကြာသပတေးနေ့ညအတွက်သောရရှင်တွေကိုတင်ဆက်ပေးမယ်ထိတ်တရောက်သတင်းတွေမှာတော့ယူကရိန်းကိုရုရှားကျူးကျော်မှုအရေးမြောက်အတလန်တိတ်စာချုပ်နေတိုမဟာမိတ်အဖွဲ့ဝင်တွေဒီကနေ့ဘရာဇီးမြို့မှာတွေ့ဆုံဆွေးနွေးနေပါတယ်ရုရှားရဲ့ယူကရိန်းစစ်စင်ရေးနဲ့ပတ်သက်လို့ရုရှားသမ္မတပူတင်နဲ့ရုရှားလုံခြုံရေးကောင်စီကိုရုရှားကာကွယ်ရေးဝန်ကြီးကဒီကနေ့အစီအစဉ်ခံပါတယ်မြန်မာဆီယနာတိမ်မှုစန့်ကျင်တဲ့သူတွေကိုစနစ်တကျနှိမ်နှင်းမှုဘောကြောင့်မူကြီးမဲအွန်လိုင်းကိုရိုင်းစီစဉ်ချမှတ်ပေးခဲ့တယ်လို့ဒီကနေ့အစီအစဉ်ခန်းစာတစ်ဆောင်ကထုတ်ပြန်ပါတယ်ဒီလိုထိတ်တန်းရောက်သတင်းနေတဲ့အတူရွေးကောက်ပွဲကော်မရှင်ရဲ့စစ်ဆေးမှုကိုလက်မခံတဲ့အတွက် NLD ပါတီနဲ့ SNLD ပါတီတွေကိုဥပဒေအတိုင်းအရေးယူသွားမယ်လို့စစ်ကောင်စီခန့်တဲ့ရွေးကောက်ပွဲကော်မရှင်ကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်ဒီပါတီကိုဒီတတ်မှတ်ရဲ့အတွင်းမှာညွန်ကြားချက်အတိုင်းဆောင်ရွက်တာမရှိရင်နိုင်ငံရေးပါတီကို၃နှစ်အထိယာယီရဆိုင်တာအဲယာယီရဆိုင်တဲ့ကာလအတွင်းမှာဂါကြီးရဆိုရင်တတ်မှတ်ထားတဲ့လုပ်ငန်းအလွယ်ပြီးကျန်တဲ့လုပ်ငန်းမျိုးဆောင်ရွက်ခြင်းမပြုပါဘူးရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးခင်မောင်ဦးပြောပြပေးခဲ့တာပါရှင်ဒီသတင်းနောက်ပိုင်းမှာအပြည့်စုံနားဆင်ရပါမယ်စီရေးတင်းမာနေတဲ့ချင်းပြည်နယ်ထဲမှာတော့တိုင်းရင်းသားလက်နက်ကိုင်နှစ်ဖွဲ့တိုက်ခတ်မှုဖြစ်ပါတယ်ရန်ကုန်တိုင်းမြို့တော်ဝင်တဲ့စီးပွားရေးဝန်ကြီးတို့ခေါ်ယူမေးမြန်းခံရပါတယ်ဒီလိုနောက်ဆုံးရသတင်းပေးပို့ချက်တွေနဲ့အတူကြာသပတေးနေ့တိုင်းတင်ဆက်ပေးနေကြမြမရေးသုံးသက်ချက်ကျမရေးခန္ဓာနဲ့တိုင်းရင်းသတင်းလွှာအစီအစဉ်တွေကိုနားဆင်ရဖို့ရှိပါတယ်ခုချိန်ဆုံးကတော့ထိတ်တရောက်သတင်းတွေကိုကိုစော်ဝင်းလိုက်နဲ့ကိုရနိုင်တို့ကတင်ဆက်ပေးကြပါလိမ့်မယ်ရှင်ရုရှားကယူကရိန်းကိုဝင်ရောက်တိုက်ခိုက်နေတာတလှကြလာပြီးတဲ့နောက်ရေဒိုနဲ့ရေရှည်တုံ့ပြန်ချက်တွေဘယ်လိုလှုပ်ဆောင်မလဲဆိုတာမြောက်အတလန်တိတ်စာချုပ်နေတိုမဟာမိတ်အဖွဲ့ဝင်နိုင်ငံတွေဒီကနေ့ဘရပ်ဆဲလ်စ်မြို့မှာတွေ့ဆုံဆွေးနွေးနေကြပါတယ်။ယူကရိန်းသမ္မတဗလိုဒီမီဇယ်လင်စကီကလည်းဒီဆွေးနွေးပွဲမှာဓာတ်ရိုက်တောင်းဆိုမှုတွေပြုလုပ်ဖို့ရှိပါတယ်။နေတိုအဖွဲ့အနေနဲ့ယူကရိန်းတပ်ဖွဲ့တွေအတွက်လက်နက်တွေအပါအဝင်ထိရောက်ပြီးကန့်သတ်ချက်မရှိတဲ့အကူအညီတွေပေးဖို့စီးပွားပွဲမစခင်ယူကရိန်းသမ္မတကဗီဒီယိုကတဆင့်အင်္ဂလိပ်လိုပြောကြားပြီးတောင်းဆိုထားပါတယ်။ဒါ့အပြင်ကမ္ဘာတဝန်းကပြည်သူတွေအနေနဲ့လည်းယူကရိန်းကိုရုရှားကဝင်ရောက်တိုက်ခိုက်တဲ့အပေါ်စန့်ကျင်ကန့်ကွက်တဲ့ဆန္ဒပြပွဲတွေပြုလုပ်ကြဖို့တောင်းဆိုလိုက်ပါတယ်။ယူကရိန်းကိုထောက်ခံတဲ့တင်ကြတာတွေကင်ဆောင်ပြီးလွတ်လပ်မှုနဲ့အသက်ရှင်နေထိုင်မှုကိုထောက်ခံကြောင်းပြသတဲ့အနေနဲ့ခမရတို့ရဲ့ပြည်သူရည်မြင့်နေမှာလမ်းမတွေပေါ်မှာတိတာမြင်တာအောင်ထွက်ပြီးချီတက်ဆန္ဒပြပေးကြပါလို့ယူကရိန်းသမ္မတဇယ်လင်စကီကတောင်းဆိုပါတယ်။ NATO ဆွေးနွေးပွဲတက်ဖို့ဘရပ်ဆဲလ်စ်မြို့မှာရောက်နေတဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းNATO အစည်းအဝေးအပြင် G7 ဆက်မှုထိပ်သီး9နိုင်ငံကခေါင်းဆောင်တွေဥရောပကောင်စီတို့နဲ့လည်းတွေ့ဆုံမှုရှိပါတယ်။ဒီ CEO ဝဲရဲ့အဓိကရွယ်ချက်ဟာလွန်ခဲ့တဲ့တလတာကာလအတွင်းစီးလုံးညီညွတ်ခဲ့ကြတဲ့ဒီမဟာမိတ်အဖွဲ့အနေနဲ့အနာဂတ်မှာလည်းဘလောက်ပဲကြာကြာဒီအတိုင်းဆက်ပြီးညီညီညွတ်ညွတ်နဲ့ဒီပြဿနာကိုရင်ဆိုင်ဖြေရှင်းသွားမယ်ဆိုတာနားထောင်ဖို့အတွက်ဖြစ်တယ်လို့အမေရိကန်နိုင်ငံတော်လုံခြုံရေးအကြံပေးပုဂ္ဂိုလ် Jake Sullivan ကပြောပါတယ်ခင်ဗျာ။ယူကရိန်းကရုရှားရဲ့စစ်စင်ရေးတွေနဲ့ပတ်သက်လို့သမ္မတဗလာဒီမီယာပူတင်နဲ့ရုရှားလူညွန့်ရေးကောင်စီတို့ကိုကာကွယ်ရေးဝန်ကြီးစာဂျီရှိုဂူကဒီကနေ့အစီရင်ခံခဲ့တယ်လို့ရုရှားအစိုးရရဲ့ပြောကြားချက်ကိုကိုးကားပြီးအစိုးရပိုင်း Interfax သတင်းမှာဖော်ပြထားပါတယ်။ယူကရိန်းကအန်ဒီယေရှိတဲ့အမျိုးသားရေးဝါဒီတွေကိုရှင်းလင်းပြီးစစ်တပ်ကိုဖျက်သိမ်းရေးဆိုတဲ့အကြောင်းပြချက်နဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလ24ရက်နေ့မှာရုရှားကတိုက်ရင်အားတောင်းတဲ့ချီဆီလုပ်ပြီးယူကရိန်းကိုစတင်တိုက်ခိုက်ခဲ့တာပါ။ရုရှားကအဲ့ဒီလိုကျူးကျော်တိုက်ခိုက်လာတဲ့အပေါ်ယူကရိန်းစစ်တပ်ကရွရွချွန်ချွန်ခုခံကာကွယ်နေပြီးအနောက်အုပ်စုနိုင်ငံတွေကလည်းရုရှားအပေါ်ပြင်းထန်တဲ့တိုက်ခတ်ပိတ်ဆို့မှုတွေချမှတ်ခဲ့ပါတယ်။ဒီတော့တွင်ရုရှားကသိမ်းပိုက်ထားတဲ့ဘာဒီယန်စစ်ကမ်းမြို့မှာဒီကနေ့ယူကရိန်းရေတပ်ရဲ့တိုက်ခိုက်မှုကြောင့်ရုရှားရေတပ်သင်္ဘောကြီးတစ်စီးမိလောင်ပျက်စီးနေတဲ့ပုံတွေနိုင်ငံတကာသတင်းမီဒီယာတွေနဲ့လူမှုကွန်ရက်တွေမှာထွက်ပေါ်နေပါတယ်။အဲ့ဒီသင်္ဘောကိုသူတို့တိုက်ခိုက်လိုက်ကြောင်းယူကရိန်းရေတပ်ကသတင်းထုတ်ပြန်တယ်လို့ဆိုပါတယ်ခင်ဗျာ။တရားရုံးချုပ်တရားသူကြီးအဖြစ်ခန့်ထားဖို့သမ္မတဂျိုးဘိုင်ဒန်အဆိုပြုထားတဲ့တရားသူကြီးခစ်တန်းကြီးဘရောင်းဂျင်ဆင်ကိုခန့်ထားရေးအတည်ပြုဖို့နောက်ဆုံးကြားနာပွဲကိုအထက်လွှတ်တော်တရားရေးကော်မတီအဖွဲ့ဝင်တွေဒီကနေ့ဆက်လက်ပြုလုပ်ကြဖို့ရှိပါတယ်။အမေရိကန်ရှေ့နေများအဖွဲ့ဝင်တွေဥပဒေပါမောက္ခတွေနိုင်ငံသားအခွင့်အရေးဆိုင်ရာအဖွဲ့တွေကကိုယ်စားလှယ်တွေ
ရဲတပ်ဖွဲ့ဝင်တွေနဲ့ဘာသာရေးအဖွဲ့အစည်းတွေကကိုယ်စားလှယ်တွေအပါအဝင်မျက်မြင်သက်သေတွေရဲ့ထွက်ဆိုချက်တွေကိုလွတ်တော်အမတ်တွေကြားနာကြမှာပါ။ကြာသပတေးနေ့ကြားနာပွဲပြီးရင်တော့ခထန်းကြီးဘရောင်းဂျင်ဆန်ကိုတရားရုံးချုပ်တရားသူကြီးအဖြစ်ခံထားရေးအထက်လွတ်တော်တရားလုံးမှာမဲခွဲဖို့တင့်မတင့်ဆိုတဲ့အပေါ်အခုကြားနာလုံးတွေကတရားရုံးချုပ်တရားသူကြီးသူကပလီကန်အထက်လွှတ်တော်အမတ်တွေကကြားနာပွဲတွင်သူ့ကိုပြင်းထန်တဲ့မေးခွန်းတွေမေးခဲ့ကြပါတယ်။ဒီမိုကရက်ပါတီကအထက်လွှတ်တော်အမတ်တွေကတော့သိပြီးပြင်းထန်တဲ့မေးခွန်းတွေမမေးခဲ့ကြပါဘူးခင်ဗျာ။မြန်မာစစ်တပ်ဟာမနစ်ကအာဏာသိမ်းပြီးနောက်တနေ့မှာပဲမြို့ပြစစ်ဆင်ရေးတွေနဲ့တပ်ဖွဲ့တွေချထားရေးလက်နက်မဲ့ပြည်သူတွေကိုအသက်သေစေနိုင်တဲ့လက်နက်တွေအသုံးပြုချေမှုန်းရေးတို့နဲ့ဆိုင်တဲ့အစီအစဉ်တွေကိုဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုယ်တိုင်စီစဉ်ချမှတ်ပေးခဲ့တယ်လို့ဒီကနေ့ရက်စွဲနဲ့ထုတ်ပြန်တဲ့အစီရင်ခံစာတစ်တခုမှာဖော်ပြထားပါတယ်။လူလူအကြအကြောက်တရားဝင်လာအောင်စနိုက်ပါသမားတွေနဲ့ပစ်ခတ်တာစစ်ပွဲတွေမှာလိုက်နာကျင့်သုံးရမယ်စီမင်းစည်းကမ်းတွေမပါတဲ့ညွန့်ကြားချက်တွေစစ်သားတွေကိုထုတ်ပေးပြီးမြန်မာစစ်ကောင်းဆောင်တွေကရောက်ဆွတ်မှုတွေကိုကျွလွန်ခံခဲ့တယ်လို့45 rights လူခွင့်ရေးအဖွဲ့နဲ့ American Yale တက္ကသိုလ်ဥပဒေဌာနတို့ကပူးပေါင်းပြုလုပ်တဲ့စုံစမ်းစစ်ဆေးမှုမှာတွေ့ရှိခဲ့ရကြောင်းပြောပါတယ်ဒီကနေ့ထုတ်ပြန်တဲ့စာမျက်နှာ193မျက်နှာပါအစီရင်ခံစာကိုမနေ့ဖေဖော်ဝါရီလ၁ရက်နေ့စစ်တပ်ကအာဏာသိမ်းပြီး၆လအကြာမှာလျှို့ဝှက်ပေါက်ကြားလာတဲ့အထောက်အထားတွေအပါအဝင်အသက်ရှင်ကျန်ရစ်သူတွေ၊ကျန်းမာရေးဝန်ထမ်းတွေ၊မျက်မြင်သက်သေတွေ၊စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်ဟောင်းတွေစသဖြင့်ထွက်ဆိုချက်ပေါင်း128ခုလို့အပေါ်အခြေခံပြီးပြုစုထားတာလို့ဆိုပါတယ်။ဆန္ဒပြသူတွေနဲ့အန်အေဒီပါတီဝင်တွေကိုလောက်ကျန်ဖမ်းဆီးဖို့ရဲတပ်ဖွဲ့ကိုညွန်ကြားထားတဲ့စာရွက်စာတမ်းအထောက်အထားတွေကိုလက်ခံရရှိခဲ့တယ်လို့အတည်ပြုထားတာတွေနဲ့ကိုယ်တိုင်ညှဉ်းပန်းနှိပ်စက်ခံရသူတွေရဲ့ထွက်ဆိုချက်တွေကိုလည်းရရှိခဲ့တယ်လို့45 rights အဖွဲ့နဲ့ရေးတက်ကတူတို့ကပြောပါတယ်အဲ့ဒီပြစ်မှုတွေကျူးလွန်ခဲ့သူတွေကိုတန်ခါအရေးယူပြီးတရားစွန့်ဆိုသင့်တယ်လို့45 rights အဖွဲ့ရဲ့အကြီးအကဲလည်းဖြစ်ဒီအစီရင်ခံစာကိုပူးပေါင်းရေးသားသူလည်းဖြစ်တဲ့ Matthew Smith ကပြောပါတယ်ဒီနေရာမှာလုံခြုံမှုမရှိဘူးလို့ဆိုရမယ် Nowhere is safe လို့ညွှန်ပြထားတဲ့ဒီအစီရင်ခံစာထဲမှာစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဒုတိယခေါင်းဆောင်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းအပါအဝင်စစ်တပ်နဲ့ရဲတပ်ဖွဲ့ကထိတ်တန့်အရာရှိကြီး61ယောက်ရဲ့အမည်စင်းကိုဖော်ပြထားပြီးသူတို့ကိုစစ်ရာဇဝမှုနဲ့လူသားမျိုးနွယ်စုအပေါ်ဆန့်ကျင်ကျူးလွန်တဲ့ရာဇဝမှုတွေအတွက်စုံစမ်းစစ်ဆေးသင့်တယ်လို့အစိုးရခန်းစာကိုပြုစုသူတွေကအကြံပြုထားပါတယ်မြန်မာစစ်တပ်ဟာစစ်ရာဇဝမှုနဲ့လူသားမျိုးနွယ်အပေါ်ဆန့်ကျင်တဲ့ရာဇဝမှုတွေကျူးလွန်နေတယ်လို့ကုလသမဂ္ဂကပြောဆိုပြီးသတင်းတစ်ပတ်အကြာမှာဒီအစိုးရခန်းစာထွက်ပေါ်လာတာပါခင်ဗျာအန်တန်ညာဘက်မြန်မာဘာသာအစီအစဉ်တွေကိုညာပိုင်း9နာရီကနေ10နာရီထိလိုင်းထိုမီတာ19 kHz 15653ညာလိုင်းထိုမီတာ25 kHz 11803ညာလိုင်းထိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 1505ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်ခြေတော်ရင်းနေညာပိုင်းနောက်ဆုံးရသတင်းတွေကိုကျွန်တော်ရန်နိုင်ကဆက်ပြီးတော့ခြေညာပေးသွားမှာဖြစ်ပါတယ်မြောက်ကိုရီးယားနိုင်ငံကတိုက်ချင်းပစ်ပယ်ထိန်ဒုံးကြီးတစ်စင်းကိုဒီနေ့ကြာသပတေးနေ့မှာစမ်းသပ်ပြစ်လွတ်လိုက်ပုံရတယ်လို့ဂျပန်နဲ့တောင်ကိုရီးယားအစိုးရတွေကပြောလိုက်ပါတယ်။ဒါဟာ2018ခုနှစ်ကစပြီးတော့မြောက်ကိုရီးယားအစိုးရဘက်ကတာဝဲပစ်ဒုံးကြီးတစ်စင်းကိုပထမဆုံးအကြိမ်ပြစ်လွတ်လိုက်တာဖြစ်ပါတယ်။မြောက်ကိုရီးယားရဲ့ဒီဒုံးကြီးဟာမိနစ်80ကြာပြန့်တန်းခဲ့ပြီးဂျပန်မြောက်ပိုင်းကအိုမိုရီခရိုင်အနောက်ဘက်ကီလိုမီတာ180အကွာမှာရှိတဲ့ဂျပန်ပင်လယ်ထဲကအထူးစီးပွားရေးဇုန်ထဲကိုကျခဲ့တယ်လို့ဂျပန်ကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်။ဒီဒုံးကြီးဟာကီလိုမီတာ6000အမြင့်ကနေစုစုပေါင်းအကွာဝေးကီလိုမီတာ1100လောက်ထိရောက်ခဲ့ပြီးတော့တိုက်ချင်းပစ်ပယ်ထိန်ဒုံးကြီးအစ်စ်တစ်မျိုးဖြစ်ပုံရတယ်လို့ဂျပန်တာဝန်ရှိသူတွေကပြောပါတယ်။တောင်ကိုရီးယားသမ္မတမွန်ဂျေအင်းကတော့မြောက်ကိုရီးယားဘက်ကအခုလိုဒုံးကြီးစမ်းသပ်ပစ်လွတ်လိုက်တဲ့အပေါ်မှာပြင်းပြင်းထန်ထန်ပစ်တင်ရှုတ်ချလိုက်ပြီးဒါဟာတာဝေးပစ်ဒုံးကြီးပစ်လွတ်တာတွေကိုမြောက်ကိုရီးယားကသူတို့ဘာသာသူတို့တယ်ဝင်ဆိုင်ငံထားတာကိုချိုးဖောက်လိုက်တာဖြစ်တယ်လို့ရေးပေါ်ကျင်းပတဲ့တောင်ကိုရီးယားလုံခြုံရေးကောင်စီအစည်းအဝေးအတွင်းပြောခဲ့ပါတယ်။မြောက်ကိုရီးယားဟာကုလသမဂ္ဂဒဏ်ခတ်ပိတ်ဆို့မှုတွေကိုအာခံတဲ့အနေနဲ့ဘယ်တော့မှမကြုံဘူးလို့အောင်ကိုအခုနှစ်အတွင်းဒုံးကြီးစမ်းသပ်မှု12ကြိမ်တိုင်တိုင်လှုပ်ဆောင်ခဲ့ပြီးတော့အဲ့ဒီမှာအခုနောက်ဆုံးပြစ်လွတ်လိုက်တဲ့ဒုံးကြီးကတော့2019နောက်ပိုင်းအင်အားအပြည့်ဆုံးဒုံးကြီးဖြစ်ပါတယ်ခင်ဗျာ။မြောက်ကိုရီးယားကတိုက်ချင်းပစ်ဒုံးကြီးအစ်စ်တစ်စင်းဒီနေ့စမ်းသပ်ပြစ်လွတ်လိုက်တဲ့အပေါ်မှာအမေရိကန်ပြည်ထောင်စုကပြစ်တင်ရှုတ်ချလိုက်ပြီးတော့မြောက်ကိုရီးယားဆိုအနေနဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုချိုးဖောက်ခဲ့တဲ့အပေါ်မှာတာဝန်ယူမှုရှိစေဖို့အတွက်နိုင်ငံတကာကိုတိုက်တွန်းလိုက်ပါတယ်။
မြောက်ကိုရီးယားရဲ့တာဝေးပစ်ပဲထိန်ဒုံးကျည်စမ်းသပ်ပစ်လုံမှုကိုအမေရိကန်အစိုးရအနေနဲ့ပြင်းပြင်းထန်ထန်ပစ်တင်ရှုတ်ချတယ်လို့အမေရိကန်သမ္မတအင်ဂျီတော်ပြောခွင့်ရဂျန်ဆာဂီကထုတ်ပြန်ချက်တစ်ခုထဲမှာပြောထားပါတယ်။ဒါ့အပြင်ဒီဒုံးကျည်ပစ်လုံမှုဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်အတော်များများကိုပြောင်ပြောင်တင်းတင်းချိုးဖောက်လိုက်တာဖြစ်ပြီးတော့ဒေသတွင်းမှာတင်းမာမှုတွေမလိုအပ်ပဲမြန်မာလာစီမှာဖြစ်သလိုလုံခြုံရေးအခြေအနေကိုလည်းမတိမငြိမ်ဖြစ်စေတယ်လို့ပြောလိုက်ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာမြောက်အတ္တလန္တိတ်မဟာမိတ်အဖွဲ့G7 အဖွဲ့ဝင်နိုင်ငံတွေနဲ့ EU ဥပဒေသမဂ္ဂတို့နဲ့တရက်ကြာထိပ်သီးဆွေးနွေးပွဲလုပ်ဖို့အတွက်ဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲလ်မြို့ကနေတိုးဌာနချုပ်ကိုရောက်နေချိန်မှာပဲအခုထုတ်ပြန်ချက်ထွက်လာတာပါ။ဒီနိုင်ငံမှာ COVID-19 ရောဂါကူးစက်မှုတွေတဖန်ပြန်ဖြစ်လာတာကိုထိန်းချုပ်နိုင်လိုက်ပြီလို့ COVID-19 ရောဂါဆိုင်ရာထိပ်တန်းကျွမ်းကျင်သူတဦးကပြောလိုက်ပေမဲ့လည်းအာဏာပိုင်တွေဘက်ကရောဂါကူးစက်သူတွေနဲ့ရောဂါလက္ခဏာမပြတဲ့သူတွေကိုအပူတပြင်းလိုက်လံရှာဖွေပြီးတော့တီးခြားခွဲထားနိုင်ဖို့လှုံ့ဆော်နေပြီးဒီနေ့မှာတော့တရုတ်နိုင်ငံရဲ့စီးပွားရေးအချက်အချာဖြစ်တဲ့ရှန်ဟိုင်းမြို့မှာယောဂကူးစက်သူဥယေ1000နီးပါးရှိခဲ့ပါတယ်။ရှန်ဟိုင်းမြို့မှာဒီနေ့နဲ့မနက်ဖြန်နေ့မှာယောဂပိုးရှိမရှိစမ်းသပ်မှုတွေအကြီးအကျယ်လုံးမှာဖြစ်တဲ့အတွက်နောက်ထပ်ခရိုင်တွေကိုအိမ်ထဲကနေအပြင်မထွက်ရအမိန့်ထုတ်သွားမှာဖြစ်တဲ့အတွက်လူတွေအတော်များများဟာဈေးဆိုင်တွေမှာတန်းစီပြီးတော့ဈေးဝယ်နေတာတွေကိုတွေ့နေရပါတယ်။ရှန်ဟိုင်းမြို့မှာမနေ့မတ်လ23ရက်နေ့ကတဦးနဲ့တဦးအချင်းချင်းကူးစက်ပြီးယောဂလက္ခဏာပြသူနောက်ထပ်4ဦးရှိပြီးတော့ယောဂလက္ခဏာမပြတဲ့သူဥယေက969ဦးတွေ့ရှိခဲ့တယ်လို့တေအိုမျိုးသားကျန်းမာရေးကော်မရှင်ကပြောပါတယ်ခင်ဗျာ။အမေရိကန်နိုင်ငံသားရေးဝန်ကြီးဟောင်းမက်ဒလင်းအောဘရိုက်အသက်84နှစ်မှာကင်ဆာယောဂနဲ့ကွယ်လွန်သွားခဲ့တဲ့အပေါ်မှာပြည်တွင်းပြည်ပခေါင်းဆောင်တွေနဲ့သံတမန်တွေကသူ့အကြောင်းအောက်မေ့ပွဲခုံပြူချီကျူးစကားတွေပြောဆိုခဲ့ကြပါတယ်။လက်ရှိအမေရိကန်သမ္မတဂျိုးဘိုင်ဒန်ကတော့1990ပြည်လို့နှစ်ကာလတွေကအမေရိကန်အထက်လွှတ်တော်နိုင်ငံသားရေးကော်မတီအဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်ခဲ့စဉ်ကအဲ့ဒီအချိန်ကနိုင်ငံသားရေးဝန်ကြီး Madeleine Albright နဲ့အတူအလုပ်လုပ်ခဲ့ရတာကသူအလုပ်လုပ်လာခဲ့တဲ့တက်တန်းတလျှောက်အကောင်းဆုံးတွေကတစ်ခုဖြစ်တယ်လို့မနေ့ကပြောကြားလိုက်ပါတယ်။ဒါပြင် American Democrat Party ထိပ်တန်းခေါင်းဆောင်တွေဖြစ်ကြတဲ့အောက်လွှတ်တော်သဘာဝတူ Nancy Pelosi နဲ့အထက်လွှတ်တော်လူများစုခေါင်းဆောင် Chuck Schumer တို့ကလည်း Miss Albright ရဲ့ခေါင်းဆောင်မှုတွေကိုချီးကျူးခဲ့ကြပါတယ်။ဒါပြင်သမ္မတဟောင်းတွေဖြစ်တဲ့ Bill Clinton နဲ့ George W. Bush တို့ကလည်းအမတ်တရချီးကျူးဂုဏ်ပြုစကားတွေပြောခဲ့ကြပြီးတော့သမ္မတဟောင်း George W. Bush ကတော့ဝန်ကြီးအောဘရိုက်ဟာပြည်ပမှာမွေးတဲ့နိုင်ငံသားရေးဝန်ကြီးတယောက်အနေနဲ့ထူးကျွန်စွာတာဝန်ထမ်းဆောင်နိုင်ခဲ့ပြီးကမ္ဘာကြီးမှာငြိမ်းချမ်းရေးရဖို့အတွက်လွတ်လပ်တဲ့လူမှုအတိုင်းအဝိုင်းတွေရဲ့အရေးပါမှုကိုကိုယ်တိုင်နားလည်သိရှိတဲ့သူဖြစ်တယ်လို့ပြောလိုက်ပါတယ်။ကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးလင်ဒါ သောမတ်စ်ဂရင်းဖီးလ်ကလည်းဝန်ကြီးအောဘရိုက်ကသူမရဲ့ဆရာဖြစ်ပြီးပထမဆုံးအမျိုးသမီးအမေရိကန်နိုင်ငံသားရေးဝန်ကြီးအဖြစ်စွန့်ဦးလမ်းဖောက်ပေးခဲ့သူဖြစ်တာကြောင့်ကုလသမဂ္ဂမှာရောကမ္ဘာကြီးမှာပါကြီးမားတဲ့ကိစ္စတွေကိုဝန်ကြီးအောဘရိုက်လုတ်ခဲ့ပြီးတော့သူ့ကြောင့်ပဲကုလသမဂ္ဂနဲ့အမေရိကန်ပြည်ထောင်စုပုံမူခိုင်မာလာခဲ့တယ်လို့ပြောကြလိုက်ပါတယ်ခင်ဗျာ။မတ်လ24ရက်ကြာသပတေးနေ့ညရဲ့ထိတ်တဲရောက်သတင်းတွေကိုကိုဇော်ဝင်းလိုင်နဲ့ကိုရန်နိုင်တို့ပြပြပေးခဲ့တာဖြစ်ပါတယ်ရှင်။အခုဆက်ပြီးတော့နောက်ဆုံးရသတင်းပေးပို့ချက်တွေကိုတင်ပြပေးကြပါမယ်။NND ပါတီနဲ့ SNLD ပါတီတွေကိုအရေးယူနိုင်မှုအရေးဆောင်ရွက်သွားမယ်လို့ရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောဆိုလိုက်ပါတယ်။သူတို့ဒီပါတီတစ်ခုကရွေးကောက်ပွဲကော်မရှင်ရဲ့စစ်ဆေးမှုကိုမခံတဲ့အတွက်ဥပဒေအတိုင်းအရေးယူသွားမယ်လို့ဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါ။စစ်ကောင်စီပြောခွင့်ရကလည်းနိုင်ငံရေးအကြက်တဲကိုဖြည့်ရှင်းနိုင်ရေးဆောင်ရွက်နေတဲ့အကြောင်းဒီကနေ့နေပြည်တော်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောသွားပါတယ်။ရန်ကုန်ကလာတဲ့သတင်းအပြည့်အစုံမတ်စုမြတ်မုံပြောပြပေးပါရှင်။စစ်ကောင်စီကနေပြည်တော်မှာဒီနေ့မတ်လ24ရက်နေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းရွေးကောက်ပွဲကျင်းပဖို့ပြင်ဆင်ထားတဲ့ကိစ္စတွေကိုအဓိကပြောကြားခဲ့ပါတယ်။လာမယ့်နှစ်ရွေးကောက်ပွဲကျင်းပတဲ့အခါမှာအချိုးကျကိုစားပြုစနစ်တွေကစည်ရင်းပိတ်အချိုးကျကိုစားပြုစနစ်ကိုပြောင်းလဲရှင်းသွင်းသွားမယ်အကြောင်းတွေကိုရှင်းပြသွားခဲ့ပါတယ်။ပါတီနာမည်ကိုမူတည်တဲ့အချိုးကျကိုစားပြုစနစ်ထဲကစည်ရင်းပိတ်စနစ်နဲ့လွှတ်တော်ရွေးကောက်ပွဲတွေကိုလှုပ်သွားမယ်လို့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးခမောင်ဦးကပြောပါတယ်။နိုင်ငံရေးပါတီစည်ရင်းတွေစစ်ဆေးမှုနဲ့ပတ်သက်လို့လည်းပါတီ83ခုကိုစစ်ဆေးခဲ့ပြီးဖြစ်တယ်လို့ပြောပါရယ်ရွေးကောက်ပွဲကော်မရှင်ရဲ့စစ်ဆေးမှုမခံခဲ့တဲ့ NLD ပါတီနဲ့ SNLD ပါတီတို့အပေါ်ရွေးကောက်ပွဲဥပဒေတွေနဲ့အညီအရေးယူသွားမယ်လို့လည်းကော်မရှင်အဖွဲ့ဝင်ဦးခမောင်ဦးကအခုလိုပြောပါရယ်24ကျွန်တော်တို့ကားငယ်ကားကြီးအဲငှအရာဆိုရင်ဒီပါတီကိုဒီတမတ်ရဲ့အတွင်းမှာဒီညွန်ကြားချက်အတိုင်းဆောင်ရွက်တာမရှိရင်နိုင်ငံရေးပါတီကိုကျွန်တော်တို့3နှစ်အထိยายาဆိုင်တာအဲยายาဆိုင်တဲ့ကာလအတွင်းမှာဂါကြီးရဆိုရင်တတ်မှတ်ထားတဲ့လုပ်ငန်းအလွယ်ကြံတဲ့လုပ်ငန်းမျိုးဆောင်ရွက်ခြင်းမပြုပါဘူး။နောက်ငါရဆိုရင်တကယ်လို့တတ်မှတ်ကာလအတွင်းမှာဆောင်ရွက်ခြင်းမပြုရင်တော့ပါတီကိုဒါဖျက်သိမ်းနိုင်တဲ့အထိအရေးယူနိုင်တာရှိပါတယ်။ဒါကြောင့်ကျွန်တော်တို့ဒီ
ျွန်တော်တို့အနေနဲ့တော့ဒီဟာနဲ့ပတ်သက်လို့ရှိရင်ဒါဒီပြက်ကွက်မှုနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ဒီကိုယ်စားလှယ်တွေပေါ့ဟိုဒီကျွန်တော်ကော်မရှင်အဖွဲ့ဝင်တော့ကော်မရှင်အဖွဲ့ဝင်တွေကလည်းကျွန်တော်အခုတင်ပြတဲ့အတိုင်းပါပဲအခုခီးသွားနေကြတဲ့လူတွေပြန်မစုံသေးပါဘူးခင်ဗျာကျွန်တော်တို့ခီးလှည့်ပြီးခါကြမှာပိုင်းလော့ project တွေလုပ်နေပါတယ်သူတို့ပြန်ရောက်ပြီးစုံပြီဆိုတော့ကျွန်တော်တို့မှန်းတာတော့တမလုံနေနောက်ပိုင်းပေါ့နော်တမလုံနေနောက်ပိုင်းအဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ရဲ့စီမံခန့်ခွဲရေးကော်မတီအစည်းအဝေးပေါ့စုံကြီးအစည်းအဝေးထိုင်ပြီးတော့ကျွန်တော်ဥပဒေနဲ့ကြီးလိုအပ်တယ်လို့ဆုံးဖြတ်ဆောင်ရွက်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့နိုင်ငံရေးအချက်အလက်ပြဿနာတွေကိုဖြေရှင်းနိုင်ဖို့စစ်ကောင်စီကဘယ်လိုနည်းတွေနဲ့ဆောင်ရွက်နေတယ်ဆိုတာကိုလည်းစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဆောင်မင်းထွန်းကသတင်းစာရှင်းလင်းပွဲမှာခုလိုပြောကြားသွားခဲ့ပါတယ်။ပြည်တွင်းလက်နက်ကိုင်ပြည်ပခါများရှော့ချနိုင်ရတဲ့ငြိမ်းချမ်းရေးလုပ်ငန်းတွေဆောင်ရွက်လျက်ရှိတယ်။ပါတီစုံဒီမိုကရေစီအထွေထွေရေးကောက်ပွဲမှာအကြမ်းအလက်အဖြစ်ကျင်းပနိုင်ရေးအတွက်ကျွန်တော်တို့ကြိုးစားဆောင်ရွက်လျက်ရှိတယ်လို့ပဲကျွန်တော်တို့ပြောချင်ပါတယ်။လက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့တနက်ကင်ပဋိပက္ခတွေဟာမချေနှမ်းမှုကိုအခြေခံပြီးဖြစ်နေတာလို့လည်းဗိုလ်ချုပ်ဆော်မင်းထွန်းကခုလိုပြောကြားပါတယ်။လူလူရဲ့စိတ်ထဲမှာပဲဖြစ်ဖြစ်တိုင်းရင်းသားတွေရဲ့စိတ်ထဲမှာပဲဖြစ်ဖြစ်ဖြစ်ပေါ်နေတဲ့မချေနှမ်းနိုင်မှုတွေမချေနှမ်းနိုင်မှုတွေကိုပို့ပြီးတော့ကြနိုးဆွပြီးတော့ကြလက်နက်ကင်ဖြစ်လာအောင်တိုက်တွန်းနေတဲ့လက်နက်ကင်ဖြစ်လာအောင်လမ်းကြောင်းပေးနေတဲ့ကိစ္စတွေကိုကျွန်တော်ကဖြေရှင်းမှာဖြစ်တယ်ခုလက်နက်ကင်ပြီးတော့ကြဆောင်ရွက်နေတဲ့အဖွဲ့တွေနဲ့ပတ်သက်ပြီးလက်နက်ကင်ပြည်ပခါတွေနဲ့ပတ်သက်နေတဲ့အဖွဲ့တွေနဲ့ပတ်သက်ပြီးတော့ကြမကြေနပ်မှုများပေါ့နော်သူတို့ရဲ့စိတ်ထဲမှာရှိတဲ့မကြေနပ်မှုများကိုအ ਨੇ ဆုံးအဆင့်ရှော့ချနိုင်သည်တွေကျွန်တော်တို့ကကြိုးပမ်းဆောင်ရွက်သွားဖြစ်တယ်မြန်မာနိုင်ငံတည်းကစကိုင်းတိုင်းမကွေးတိုင်းတနင်္သာရီတိုင်းကရင်ပြည်နယ်ကယားပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကချင်းပြည်နယ်တွေဘက်မှာလက်နက်ကင်ပြည်ပခါတွေဖြစ်ပေါ်နေပါတယ်ဆရာနာတိမ်မှုနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အင်အားသုံးဆောင်ရွက်မှုတွေကိုလက်မခံနိုင်တဲ့ဒေသခံပြည်သူတွေကလက်နက်ဆွဲကင်ပြီးပြည်သူ့ကာကွယ်ရေးအဖွဲ့တွေအဖြစ်စစ်ကောင်စီတပ်တွေကိုတိုက်ခိုက်နေကြပါတယ်စစ်ကောင်စီကတော့ဒီအဖွဲ့တွေဟာအကြမ်းဖက်မှုတွေလုပ်နေတယ်လို့ဆိုပြီးတော့အဲ့ဒီအဖွဲ့တွေနဲ့ငြိမ်းချမ်းရေးဆွေးနွေးမဲ့အစီအစဉ်မရှိဘူးလို့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်နေပြည်တော်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲသတင်းရန်ကုန်ကလာတာကိုမတ်စုမြတ်မုံကတင်ပြပေးခဲ့တာဖြစ်ပါတယ်ရှင်ဆက်ပြီးတော့ဒီစစ်ကောင်စီခန့်ထားတဲ့ရန်ကုန်တိုင်းတာဝန်ရှိသူ2ဦးအမေးမြန်းခံရတဲ့အကြောင်းသတင်းကိုဆက်ပြီးတင်ပြပေးကြပါမယ်။စစ်ကောင်စီကခန့်ထားတဲ့ရန်ကုန်တိုင်းစီးပွားရေးဝန်ကြီးဦးအောင်တန်းဦးနဲ့မြို့တော်ဝန်ဦးဘိုထေတို့ကိုဖမ်းဆီးတာမဟုတ်ဘဲခေါ်ယူမေးမြန်းနေတာပါလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကပြောပါရယ်။နောက်ဇေကဘာဦးခင်ရွှေနဲ့တားဖြစ်သူကိုဖမ်းဆီးထားတဲ့ကိစ္စနဲ့လည်းမသက်ဆိုင်ဘူးလို့ပြောပါရယ်။ဒုဗိုလ်ချုပ်ကြီးကျော်ဆွေဖမ်းဆီးခံရတဲ့တရင်ဟာလည်းမမှန်ဘူးဆိုပြီး VOA ကိုပြောပါရယ်ဒီအကြောင်းရန်ကုန်ကလာတဲ့တရင်အလိမ်မှာပြောပြပေးပါရှင်ရန်ကုန်တိုင်းစီးပွားရေးဝန်ကြီးဦးအောင်တန်းဦးနဲ့မြို့တော်ဝင်ဦးဘိုထေးတို့ကိုမတ်လ23ရက်ဗိုလ်တပူးနေတော့ကစစ်ကောင်စီကဖမ်းဆီးသွားတယ်ဆိုတဲ့တရင်တွေထွက်ပေါ်ခဲ့ပါရယ်စစ်ကောင်စီဘက်ကတော့သူတို့နှစ်ဦးကိုဖမ်းဆီးတာမဟုတ်ဘဲစစ်ဆေးစရာရှိလို့ခေါ်ယူမေးမြန်းနေတာလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းက VOA ကိုပြောပါရယ်ကိုင်းကိန်းထားနာတော့မဟုတ်ပါဘူးသူတို့ခေါ်ယူမေးမြန်းနေတယ်ဖြစ်ပါတယ်ကြောက်ဟုတ်ကဲ့ကျွန်တော်တို့ဒီပြန်ပြောနိုင်တဲ့အချိန်ပြောထားပါမယ်အာဖန်စီထိန်ထိန်နာမဟုတ်မိပါဘူးကြောက်ဟုတ်ကဲ့မြန်မာနိုင်ငံစံကုန်သည်ကြီးများအတင်းဥက္ကဋ္ဌနဲ့ဒီခိုင်မျိုးပါတီရဲ့တန်လျင်မျိုးနယ်ကိုစားပြုအမတ်ဖြစ်ခဲ့ဘူးတဲ့စီးပွားရေးဝန်ကြီးဦးအောင်တန်းဦးကိုဒလားမျိုးနယ်ကတမရကန်းကြီးမြေယာချထားမှုနဲ့ပတ်သက်ပြီးဖမ်းဆီးတာဖြစ်နိုင်တယ်လို့သူနဲ့နှီးဆက်သူတူကပြောပါတယ်မြို့တော်ဝန်ဦးဘိုထေးကိုလည်းမြေယာကိစ္စနဲ့ပတ်သက်ပြီးခေါ်ယူစစ်ဆေးနေတာဖြစ်နိုင်တယ်ဆိုပေမဲ့အသေးစိတ်ပြောဖို့တော့ညင်ပါတယ်ခုလိုရန်ကုန်တိုင်းအစိုးရရဲ့မြို့တော်ဝင်နဲ့စီးပွားရေးဝန်ကြီးတို့ကိုစစ်ကောင်စီကခေါ်ယူစစ်ဆေးနေတယ်လို့ဇေကဘာဦးခင်ရွှေနဲ့တားဖြစ်သူဦးစေတီဟာတို့ကိုလည်းမတ်လ22ရက်အင်္ဂါနေ့တုန်းကဖမ်းဆီးခဲ့ပါတယ်။ဒါပေမဲ့ဒီကိစ္စနှစ်ခုမသက်ဆိုင်ဘူးလို့ဗိုလ်ချုပ်စော်မင်းထွန်းက VOA ကိုပြောပါတယ်။ဇေကဘာဦးခင်ရွှေနဲ့ဇေတီဟာတို့ကိုဖမ်းဆီးအမှုဖွင့်ထားတာကတော့2014ခုနှစ်ဇန်နဝါရီလတုန်းကစစ်ထောက်ချုပ်ရုံးနဲ့ဇေကဘာကုမ္ပဏီတို့ MOA လက်မှတ်ရေးထိုးခဲ့တဲ့ကာကွယ်ရေးဝင်ကြီးဌာနပိုင်းမြေကိစ္စနဲ့ပတ်သက်တယ်လို့ဒီကနေ့နေပြည်တော်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဗိုလ်ချုပ်စောမင်းထွန်းကပြောသွားပါတယ်။ဇေကဘာဥခင်ရွှေနဲ့သားပေါ့နော်။ကိုကျွန်တော်တို့ဥပဒေအရအရေးယူနိုင်ရေးဆောင်ရွက်လျက်ရှိပါတယ်။ဖြစ်စဉ်ကတော့ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်ပလဲလမ်းမှာရှိတဲ့ကာကွယ်ရေးဝင်ကြီးဌာနပိုင်းမြားရိပ်ညိုဟိုတယ်မြေပေါ့73.89ဧကကျော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဖြစ်ခဲ့တဲ့ဒါဖြစ်စဉ်ဖြစ်ပါတယ်။ဒါရှေးအောင်အဆောက်အုံနဲ့တတ်မှတ်ထားသောပရဝံအုပ်ထဲမှာရှေးအောင်သူတေသနာနဲ့အမျိုးသားပြတိုက်ဦးစီးဌာနရဲ့
Sapien couldn't be Jamia when the Shion saw Chessy Jin, Jession saw Jim, but you are so that Boma Sagugama, Datantabare, Tane and Y, Boma and the Salimaro, Adari Locayan, Ikemu, Julun Gayan, Tajazumu, Julun Apchet, Tajamulo, and Nezo, Palopid and Chama Mame, Surago, Datanda Shibare, Tajamulo, General and Inet, Saturday and Nalan, Tonson Enema, Paha, Numa, yes, Gama, a Mupin Lekabare, Taja Boma and the Sali, ya. Ye, you bang, she did, Jimu Peter, the jumbo, that's I, yes, gamma, a mupule, Sweso Gabby door, Dana Badabioja, Ubri, ya, da seeing Samanayan, the Asi, Samanayan, great, select Samuel Chim, Chidelu, where Chijaluan. A cool yabai and dream of a Pide, Winzi Hang, Ujo Sui, Dandai, Winzi Hang, Uye Tone, Dura Ushi Maya Dapitu, Don Nine Mando, a pankayare, so read the Rinu let Tabo Kevare, did the Rinu Mambulo, Bojo Zomintunga, View Ego Piovare. Nine more manager do that. Uye to do Ujo Sui, do Nine Mando Panda, do Nine Mando, Rabbi Madame Shiva, and not the other. Pojo Ji, Josi, Garo, Tamil, Canada, who did your young lady. Sada Anna Damien Nama, B Ringa, take dance, CYA Longan Shintacho, call you Sisi Kayara Rishi Gedlo, a ye NLD, a soya letter don't got down when you get it, a soya take down counts out on Yabiale Pansy Kantaya Bare, a cool lem Yama CYA Logama Ludi Mia Tinshare, Zigaba Uke Shrine, Dapi Durogo, a move point a ye you tie up to Barish. Sikongziga can't tie young old dine see why you winjin and mural wunogo. Call you Mimi and it at Jang Sikongzi a deep you get it, young old lare tringo, mat lima pyopyapigera piparishi. Sabiro, see it, dema needed, chimby nebaga. Matayan alanagai, where changing type web people needed chinigo, dimbia bejamare. See it, dema needed, chimby nema, Sikongzi dana, data can be do gagway, PDF bound up where you jama type where you pin it the loo. Data ring, dying alanagai, where changing jamale, see it, demani bare, chimby nega, see it now so chini, young old people lare drink, go to jaw dimbia bebashin. Sikongzi dudine, chin de dagan, gagway, where you type web pinide, chimby nerega, don't send munin, didi munebema, malan, a set doing it, type where reception anybody. Donzan Munirega, Tadan John Kumas, Kancha Tare, Sekonsi Dapogu, PDF Bubon Puriga, Mala Nasat Dunye, Borunima, Wimbido Picker, Dekai Kerelu, PDF Zulan, Denjay Dawanga, Kulian Tolga, Biobare, Mani Maro, Donzan Bemashide, Mane Lina Logali, Taka Jama, Sakan Charali, Sakan Chare Hagu, the PDF, drop it off, what I double. What Jama Yenes is a bomb to a young set of Sakan Chara and Yalu, General CDMC Yenabo. Tikaimuaro, General Kamaya Kede, Tikaimushi, the little to no matter of Pianjara Bono. Sedan Sammy Wadim Pigin, John Lee Narajin Pilu, Dibuapi de Chima, Johnny, John John Nari, Mishiwulu, Biobari. Don't say Munema, Gulu, Didagan, Gawai, Pune, Sikonsi, Daddy, Dakani Jadalu. D-Day Munever Maro, Diana Lenaga and Poet Chininja, Manega, Picamu Picavare, D-Day Munerega, India Nezer and Nima, Chain Muda Dau, CNF, Kisakandakugu, Sumi, ZRA Dapuga, Mala Nasatoye, Jadarinima, Wayam Takai Kerelu, PDF Zulampian Jai Dawanga, Kulian Trogabe, Piobiabare. Like to eat you are Jornalima, CNF, the game, Sugate, Kancha Hara Tushide. India in a second to Elam Pomabo. Did in every jungle, Lentang, Jata Cambo, Emma to Zetaria, Tuablo, a little wind tied up. Yana said, I'll go wind tied up. She never got a tail charred of tail caro, Shampi, the Pons and Shidel. Chimpine, D-Day, Donzan, Munebe, Taiboy Chin, Renamper, the Ludiabo, Sikonsi, Biogiane, Chimu, the Dau, CNF, Pianjaya, Dawan Shidugo, Satue Gabi, Mayaga Babu. နောက်နောက်ဆက်တစ်ခုနေ့ဒီဇင်ဘာလ19ရက်နေ့ကလည်းအိန္ဒိယနေဇက်ကဂေါ်ဇင်းရွာဘက်မှာဇိုမီဒေါ်လာရင်းအဖွဲ့ဇက်ရအေနဲ့ချင်းမျိုးသားတအူ CNF CNA တို့အကြတိုက်ပွဲဖြစ်ခဲ့တာမှာရွာသားတွေထိခိုက်မှုရှိခဲ့ပါတယ် CNF Katru and CM Alama Turo didn't new day through the council men, you many are a paro pare, one of them. I'm a good AMC, Varu Leti, one much chit of Uzura. That are a little charo chavi, you know, Dika through what didn't net, Tunzang through a calculation, I want to. Indian name Manibubi Nezama Chisai De, Somi Revolutionary Army, ZRA Apweha,
စစ်ကောင်စီတပ်နဲ့တိုက်ပွဲဖြစ်နေတာမရှိသလို NCA လက်မှတ်ထိုးနိုင်ဖို့ကြိုးစားနေတဲ့အဖွဲ့တစ်ခုဖြစ်ပြီးတီးတိမ်တွန်းဆန်မြို့နယ်ဘက်မှာလည်းအခြေပြုလှုပ်ရှားနေပါတယ်ခင်ဗျာ။စစ်ရေးတင်းမာနေတဲ့ချင်းပြည်နယ်ဘက်မှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့နှစ်ဖွဲ့တိုက်ပွဲဖြစ်ပွားနေတဲ့အခြေအနေကိုကြော်ကြော်သိမ်းပြောပြပေးခဲ့တာဖြစ်ပါတယ်ရှင်။ဆက်ပြီးတော့ Binstead အစီဝေစစ်ကောင်စီကိုမဖိတ်ဖို့အိန္ဒိယဝန်ကြီးချုပ်စီကိုအိတ်ဖွင့်စာတွေပေးပို့ပြီးတောင်းဆိုတဲ့အကြောင်းသတင်းကိုတင်ပြပေးခြင်းပါတယ်။မင်္ဂလာပင်လယ်အော်ဒေသနိုင်ငံများကျွမ်းကျင်မှုပိုင်းနဲ့စီးပွားရေးပူးပေါင်းဆောင်ရွက်ရေးအဖွဲ့ Binstead ရဲ့၅ချိန်မြောက်အစည်းအဝေးမှာမြန်မာစစ်ကောင်စီကိုတက်ခွင့်မပြုဖို့အိန္ဒိယအခြေစိုက်အရက်ဖတ်အဖွဲ့စည်း130ကျော်ကအိန္ဒိယဝန်ကြီးချုပ်မိုဒီကိုအိတ်ဖွင့်ပေးစာပေးပို့ခဲ့ကြပါတယ်။မတ်လ24ရက်နေ့ဒီကနေ့ပေးပို့တဲ့အိတ်ဖွင့်ပေးစာထဲမှာတော့အများဒီမြန်မာပြည်သူအများတောင်းဆိုချက်ကိုအလေးဂရုပြုဖို့ပန်ကြားထားပါတယ်။ရန်ကုန်ကပေးပို့လာတဲ့ဒီသတင်းကိုငင်းချမ်းပြောပြပေးပါရှင်။တီရီလင်္ကာနိုင်ငံမှာမတ်လ30ရက်နေ့ကျင်းပမဲ့ဘင်္ဂလားပင်လယ်အော်ဒေသနိုင်ငံများကျွမ်းကျင်မှုပိုင်းနဲ့စီးပွားရေးပူးပေါင်းဆောင်ရွက်ရေး Binstead အစည်းအဝေးတွေကိုမြန်မာစစ်ကောင်စီကိုတက်ခွင့်မပေးဖို့နိုင်ငံတကာလူထုအခြေပြုအရက်ဖတ်အဖွဲ့တွေနဲ့မြန်မာဒီမိုကရေစီရေးလှုပ်ရှားနေကြတဲ့အဖွဲ့တွေစုစုပေါင်း136ဖွဲ့ကအိန္ဒိယဝန်ကြီးချုပ်စီကိုဒီကနေ့မတ်လ24ရက်နေ့မှာအိတ်ဖွင့်ပေးစာပေးပို့လိုက်တာပါအဖွဲ့စည်းတွေအားလုံးစုပေါင်းလက်မှတ်ရေးထိုးထားတဲ့စာထဲမှာမြန်မာဒီမိုကရေစီလှုပ်ရှားမှုရဲ့တောင်းဆိုချက်တွေကိုအလေးထားဖို့နဲ့ Binstead တွေ့ဆုံပွဲမှာအဖွဲ့ဝင်နိုင်ငံတွေရဲ့ခေါင်းဆောင်တွေကလူကုန်တိုက်ခါနဲ့လူသားမျိုးနွယ်အရေးကိုရှေးရှုပြီးမြန်မာပြည်အရေးကိုဆွေးနွေးပေးဖို့တောင်းဆိုထားပါတယ်။အဓိကကတော့စစ်ကောင်စီကိုဆက်ပြီးအတိမတ်ပြုနေတဲ့အိန္ဒိယအစိုးရကိုဖိအားပေးပြီးတိုက်တွန်းချင်တာလို့အိန္ဒိယဝန်ကြီးချုပ်မိုဒီစီကိုဒီကနေ့စာသွားရောက်ပေးပို့ခဲ့တဲ့အိန္ဒိယ for မြန်မာကစလိုင်းဒိုခါက VOA ကိုပြောပါတယ်ကျွန်တော်တို့ဒီလိုဆက်နေနေမှာကျွန်တော်တို့အနေနဲ့အဝန်စုမှုဒီကံကိုကျွန်တော်တို့အိတ်ခွန်းဆော့တော့ပေးတာဖြစ်တယ်အဲဒီအိတ်ခွန်းဆော့ထဲမှာဒါတော့ဒီအရက်ဖက်လူမှုဖွဲ့စည်းပါဝင်လူပီးတချောဆိုတာတူရင်းနေမှာနိုင်ငံတော်ဟာကြီးအောင်ဆိုတာပေါ့အဖွဲ့စည်းအတူတူစစ်ချောက်ကလက်မှတ်ထိုးထားတဲ့ဟာဖြစ်တာအဲဒီဟာကိုကျွန်တော်တို့အိတ်ခွန်းဆော့တော့ပေးပြီးတော့ပေါ့ကျွန်တော်အထူးသဖြင့်အိရာကိုဖျားပေးဖို့ကိုပထမဦးစားပေးဖြစ်တယ်။ဒါနဲ့ဒီချက်ကလည်းအိရာဖို့ဝင်နိုင်တဲ့အခုဖြစ်လာတဲ့ဟာဖြစ်တယ်။နောက်ပြမနိုင်ငံတကာဖွဲ့စည်းမှာအလေးရှိချင်းချင်းရှိကောင်းစီကိုအာနေရာပေးဟာဖြစ်တယ်ဆိုတော့ကျွန်တော်တို့ထူထောင်နေတယ်။အာဆီယံအဖွဲ့ကတော့ပြီးခဲ့တဲ့အာဆီယံခေါင်းဆောင်များအစည်းအဝေးတွေမှာစစ်ကောင်စီအကြီးအကဲကိုမဖိတ်ကြားဖို့ဆုံးဖြတ်ခဲ့ပါတယ်။အိန္ဒိယနိုင်ငံပါဝင်တဲ့ Binstead အဖွဲ့ကတော့နိုင်ငံရေးစီးရေးတန်တမန်ရေးတွေမှာစစ်ကောင်စီကိုအတိမတ်ပြုလက်ခံထားတဲ့အတွက်ဒါကိုရပ်တန့်ပေးဖို့အရက်ဖတ်ဖွဲ့တွေကတောင်းဆိုနေတာပါ။ဟိုဒီဘင်းဆက်ဖွဲ့ရတာအာဆီယံဖွဲ့လိုမျိုးဆုံးဖြတ်ချက်ထမှတ်နိုင်ခဲ့တယ်ဆိုရင်ဒါစစ်ကောင်စီကိုဒါအပြည့်အစုံသောဖုံးလက်ချက်တစ်ခုဖြစ်လာမယ်လို့ကျွန်တော်ယုံကြည်ရယ်။အာဘာလို့လဲဆိုတော့လက်ရှိစဘာလုံးမှာပေါ့နော်ဒီစစ်ကောင်စီကိုနိုင်ငံရေးအရာဒီနောက်ခံသိထားတာဆိုရင်ရုရှားတရုတ်ကလွှဲနေဒီဘင်းဆက်ပဲကျန်နေတာပေါ့ကျွန်တော်တို့အားကောင်းမလို့ဒီရက်ဖတ်ဖွဲ့စီကဒီပုံမှာဖိအားပေးနေတာဖြစ်တယ်။အိန္ဒိယဝန်ကြီးချုပ်နရန္ဒရာမိုဒီစီကိုပေးပို့တဲ့စာထဲမှာလက်မှတ်ရေးထိုးပါဝင်ခဲ့တဲ့ Asian Committee for Democracy Development ကမတ်တင်စာရှင်းလင်းရေးကပြောသွားတာပါသူတို့ရဲ့အဆိုဖက်စစ်စစ်တပ်နဲ့ဆက်ဆက်ပတ်သက်မှုတွေကိုရပ်တန့်ဖို့လဲစာထဲမှာတိုက်တွန်းထားပါတယ်ဆရာနာသိပြီးနောက်2021ဇွန်လကစပြီး Binstead ရဲ့24ချိန်မြောက်နှစ်လည်ကြီးညာချက်မှာစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုနိုင်ငံတော်ဝန်ကြီးချုပ်လို့တုံးဆွဲခဲ့တာ2021ခုနှစ်ဒီဇင်ဘာလမှာအိန္ဒိယကလက်ခံကျင်းပတဲ့ Binstead နိုင်ငံတွေရဲ့စီရေးလေ့ကျင့်မှုမှာမြန်မာစစ်တပ်ကိုဖိတ်ခေါ်ခဲ့တာတွေကိုအိန္ဒိယအခြေစိုက် India for Myanmar ကထောက်ပြခဲ့ပါတယ်။ရှေ့သတင်းပတ်ကျင်းပမဲ့ Binstead အစည်းအဝေးကိုတက်ရောက်မယ်မတက်ရောက်ဘူးဆိုတာလောလောဆယ်မသိရသေးကြောင်းနဲ့တင့်တော်တဲ့အချိန်ကြာရင်အတိပေးမယ်လို့နိုင်ငံသားရေးဌာနပြောခွင့်ရဦးအောင်ကိုက VOA ကိုပြောခဲ့ပါတယ်။ Binstead အဖွဲ့မှာ Bangladesh, Bhutan, India, Nepal,တီရီလင်ကမြန်မာနဲ့ထိုင်းနိုင်ငံတို့ပါဝင်ပါတယ်။အိန္ဒိယနိုင်ငံမှာရှိတဲ့ Binstead အဖွဲ့ဝင်နိုင်ငံအသီးသီးရဲ့တန်ယုံတွေကိုလည်းမနေ့ကအလားတူစာပေးပို့ခဲ့ပြီးတန်ယုံတချို့ဘက်ကအပြုသဘောတုံ့ပြန်မှုတွေရရှိခဲ့တယ်လို့လည်း India for Myanmar အဖွဲ့ကဆလိုင်းတိုခါကပြောပါတယ်။လေးနှစ်တစ်ချိန်ကျင်းပတဲ့ Binstead အစည်းအဝေးကို NLD အစိုးရအဖွဲ့လက်ထက် 2018 ခုနှစ်တုန်းကသမ္မတဦးဝင်းမြင့်နောက်ဆုံးတက်ရောက်ခဲ့ပါတယ်ခင်ဗျာ။Binstead အစည်းအဝေးစစ်ကောင်စီကိုမဖိတ်ဖို့အိန္ဒိယဝန်ကြီးချုပ်စီကိုအရက်ဖတ်အဖွဲ့စည်း130ကျော်ကအိတ်ဖွင့်ပေးစာတောင်းဆိုတဲ့သတင်းကိုငင်းချမ်းပြောပြပေးခဲ့တာဖြစ်ပါတယ်ရှင်။ကြာသပတေးနေ့ညရဲ့သတင်းပေးပို့ချက်တွေကတော့ဒီလောက်ပါပဲ။မကြာခင်ထုတ်လင်းပေးမယ့်ဒုတိယပိုင်းနိုင်ဝက်မှာတော့အပတ်စဉ်ကဏ္ဍတွေကိုနားဆင်ရဖို့ရှိပါတယ်ရှင်။ VOA မြန်မာဝိုင်းအစီအစဉ်ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်ဖို့ VOA Mobile App အသစ်ကို
smartphone တွေမှာ download ယူနိုင်ပါပြီ Android phone တွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာ VOA Bambi ဆိုတဲ့ app ကို download လုပ်နိုင်ပါတယ် VOA မြန်မာဌာနဆိုတဲ့ logo နဲ့ဖြစ်လို့အရှာဖွေရတာလွယ်ကူပါတယ်ဒီ application ကနေပြီးတော့ VOA အစီအစဉ်တွေကိုတိုက်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုတွားပြီးတော့နားဆင်ဖတ်ရှုနိုင်ပါတယ်ရှင် VOA American အတန်းရဲ့မြန်မာဘာသာအစီအစဉ်တွေကို American ပြည်တော်စု Washington DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်။လိုင်းဒိုမီတာ31 kHz 9383ည၊လိုင်းဒိုမီတာ32 kHz 9383ည၊လိုင်းဒိုမီတာ51 kHz 5885တို့ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်။အခုဒုတိယပိုင်းနာယူဝက်မှာတော့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးမှာပါ။ကျမ်းမာရေးခန္ဓာနဲ့တိုင်းရင်းဒေသကသတင်းလွှာအပတ်စဉ်ကဏ္ဍမတိုင်ခင်မှာတော့အရင်ဆုံးဦးအောင်ခင်ရဲ့မြန်မာအရေးသုံးသပ်ချက်ကိုတင်ဆက်ပေးကြပါမယ်။မြန်မာစစ်ဆိုရနဲ့ UWSA ဝါတပ်ဖွဲ့ဟာတရုတ်ရဲ့ကူညီထောက်ပံ့မှုကြောင့်လက်ရှိအခြေအနေထိရောက်လာနေကြပါတယ်။တပ်မတော်နဲ့ဝါတပ်ဖွဲ့အကြားမှာတိုက်ပွဲမဖြစ်တာကြားပြီးဖြစ်ပေမဲ့သူတို့ရဲ့ထောက်ခံအားပေးမှုနဲ့တခြားတိုင်းရင်းသားအဖွဲ့တွေကတော့တိုက်ခိုက်နေဆဲဖြစ်ပါတယ်။ဒီအကြောင်းဦးအောင်ခင်ကရေးသားပြီးကိုညံဝင်းအောင်နဲ့တင်ပြထားတာနားဆင်ပါရှင်။လွန်ခဲ့တဲ့ဖေဖော်ဝါရီလကနေပြည်တော်မှာစစ်ကောင်စီကျင်းပတဲ့85ကြိမ်မြောက်ပြည်တော်စုနေကိုတက်ရောက်တဲ့တိုင်းရင်းသားလက်နက်ကိုင်ကိုယ်စားလှယ်တွေထဲမှာဝတ်တပ်ဖွဲ့ရဲ့လာရှိုးမျိုးကဆက်ဆံရေးတာဝန်ကဥညီရန်လဲပါဝင်ပါတယ်။အရင်ကလည်းတက်ရောက်ခဲ့တဲ့အစီအလာရှိတာမို့ဖိတ်ရင်တက်နေကြဖြစ်တယ်လို့ဥညီရန်ကအရာဝတီသတင်းဌာနကိုပြောပြပါတယ်။ဝတ်ပြည်နယ်ငင်းရန်ရဲ့အနှစ်30ပြည့်အခါအနား2019ဧပြီလမဆမ်းမှာကျင်းပတုန်းကတော့ NLD အစိုးရကသာကိုယ်စားလှယ်လှုပ်ပြီးတဝန်လောပို့ခဲ့ပေမဲ့တပ်မတော်ကလုံးဝမတက်ပါဘူး။ဒါပေမဲ့တရုတ်အစိုးရရဲ့အာရှရေးရာအထူးသာမှဆွန်ကော့ရှန်ကိုတော့အခမ်းအနားမှာတွေ့ရကြောင်းသတင်းပေးပို့ကြပါတယ်။ဝါပြည်သွေးစည်ညီရေးတပ်ကစစ်လက်နက်ပစ္စည်းမျိုးစုံကင်ဆောင်နဲ့စစ်အင်အားအပြည့်နဲ့စစ်ရေးပြတာဟာငင်းရန်ရေးကိုလက်နက်နဲ့ကာကွယ်ထားကြောင်းပြတ်တာတလို့ဖြစ်နေပါဗျ။စင်ပြိုင်အစိုးရနဲ့စင်ပြိုင်တပ်မတော်လိုဖြစ်နေတဲ့အခမ်းအနားကိုမတက်ရောက်နိုင်ကြောင်းတပ်မတော်အနေနဲ့အဆုံးစွန်တိခါနဲ့အနေအထားမှာရှိနေတယ်လို့ဗိုလ်ချုပ်စိုးနိုင်ဦးကသတင်းစာရှင်းလင်းပွဲမှာဇွန်လ2ရက်နေ့ကပြောသွားပါတယ်။တရုတ်ပြည်အလဲပိုင်းနဲ့ဝါဒေသမှာရေရှည်သူတေသနာလုပ်ခဲ့သူလန်ဒန်စီးပွားရေးတက္ကသိုလ်မနုဿဗေဒဗမောက္ခစတိန်မူလာကတရုတ်နဲ့ဝါဆက်ဆံရေးအကြောင်းစာတမ်းရေးထားပါတယ်။ဝါပြည်နယ်ကိုတောင်ပေါ်ကတရုတ်ခံတပ်ရှန်ဂျိုင်ဂျုံကွာလို့တရုတ်တွေကခေါ်ပါတယ်တရုတ်ကုမ္ပဏီတွေကဝါပြည်ကိုတိဆောက်ထားတာလို့ဆိုပါတယ်ဝါပြည်ရဲ့အခြေခံအဆောက်အုံတွေကိုတရုတ်ကုမ္ပဏီတွေကတရုတ်လူသမားတွေတုံးပြီးတိဆောက်တာကိုဆိုလိုတာဖြစ်ပါတယ်ဝါပြည်သုံးစကားဟာတရုတ်စကားဖြစ်ပါတယ်သုံးတဲ့ငွေကတရုတ်ယွမ်ငွေဖြစ်ပါတယ်တပ်တုတွင်းနဲ့ရာဘာလုပ်ငန်းဟိုတယ်နဲ့စူပါမားကတ်လုပ်ငန်းကက်ဆီနိုနဲ့အနှိမ့်ခန်းစတာတွေကိုတရုတ်ကုမ္ပဏီတွေကလုပ်ကြပါတယ်မိုဘိုင်းတယ်လီဖုန်းစနစ်ကိုတော့တရုတ်အစိုးရပိုင်းကုမ္ပဏီနှစ်ခုကဝန်ဆောင်မှုပေးရေးတာဝန်ယူထားပါတယ်။ရှန်ဂျိုင်းဆိုတဲ့တရုတ်စကားဟာတောင်ပေါ်ခန္ဓာကိုဆိုလိုတာဖြစ်ပေမဲ့အတုအပလို့လည်းအဓိပ္ပာယ်ရပါတယ်။ဒါကြောင့်ဝပီဟာတရုတ်ပြည်အတုလေးဖြစ်လို့အညာစားကွန်ပျူစီအတုတွေထုတ်လုပ်နေတာကိုဆိုလိုတဲ့သဘောဖြစ်ပါတယ်။1980ပြည့်လွန်နှစ်တွေမှာဘကပလက်အောက်ခံဘဝကလေးကဝါခေါင်းဆောင်ဘဲဟာတရုတ်နဲ့ရင်းနှီးပြီးအခုအညီမျိုးမျိုးရယူလာခဲ့ပါတယ်ဒီလိုဆက်ဆံရေးမျိုးကြောင့်တရုတ်ကိုအတုယူတာတွေများနေတာဖြစ်ပါတယ်တရုတ်အစိုးရမကြိုက်တာကိုမလုပ်လို့တဲ့ဝါပြည်မှာဘိတ်ဆိုင်ပြိုးမှုမရှိတော့ပေမဲ့စိတ်ကြွစေးမျိုးစုံထုတ်လို့ရမှာဝါပြည်ဟာနိုင်မယ်ကြည့်ပါတယ်စစ်အင်အားမှလည်းအကောင်းဆုံးဖြစ်ပါတယ်တရုတ်ကွန်မြူနစ်ပါတီအစိုးရထောက်ခံအားပေးတဲ့ဘကပရဲ့လက်အောက်ခံဝါတပ်မှာတရုတ်တပ်သားရောတရုတ်သင်္นานဆရာတွေပါပါဝင်တာမို့မော်စီတုံးရဲ့စစ်ဗျူဟာနဲ့လက်ပွန်းတတိရှိခဲ့ပါတယ်။1980ပြည်လွန်မှာတရုတ်ထောက်ပံ့မှုယော်နေသွားတဲ့အခါဘိန်းလုပ်ငန်းနဲ့ရန်ပုံငွေရှာလာကြပါတယ်။ဘိန်းလုပ်ငန်းကိုဆွန့်လွတ်လိုက်တဲ့နောက်ပိုင်းဝါပြည်မှာတရုတ်ရင်းနှီးမှုတိုးပွားလာပါတယ်။တရုတ်ပြည်တိုးတက်လာတာနဲ့အတူဝါပြည်လည်းတိုးတက်လာတာဖြစ်ပေမဲ့အတူအပအဆင့်မှာပဲရှိပါတယ်လို့ပါမောက်ခစတိန်မူလာကသုံးသပ်ပါတယ်။ဒါပေမဲ့တရုတ်လွှမ်းမိုးတဲ့ဂျာဂန်ဒေတာဖြစ်တဲ့အတွက်အနောက်တိုင်းသဘောတရားဖြစ်တဲ့ဒီမိုကရေစီနဲ့လူအခွင့်အရေးကိုဝါပြည်ကဂရုမစိုက်နိုင်ပါဘူးတရုတ်ပုံစံအတိုင်းခင့်မိအောင်လုပ်ဖို့သာ
စိတ်ကူးထားပုံရတယ်လို့ဆိုပါတယ်တရုတ်ပြည်မှာကျင့်သုံးတဲ့တပါတီအာဏာရှင်စနစ်တရုတ်အရင်းရှင်စီးပွားရေးတရုတ်ယဉ်ကျေးမှုနဲ့တရုတ်စစ်ဗျူဟာကိုလက်ခံကျင့်သုံးရင်းကိုယ်ပိုင်အုပ်ချုပ်ခွင့်ရအောင်ဝပြည်ကလှုပ်ထားပါတယ်ဒါကြောင့်လဲဝဒိသကိုတရုတ်ပြည်လေးလို့တင်စားပြောဆိုကြတာဖြစ်ပုံရတယ်လို့စတိတ်မူလာကဆိုပါတယ်ဒါပေမဲ့သူတေသည်ဘတ်တယ်တင်နာကတော့တရုတ်ရဲ့ထောက်ပံ့မှုတွေရနေပြီမဲ့တရုတ်ဩဇာကတော့မဟုတ်ဘူးလို့မြင်ပါတယ်ဝဥဆောင်ပြီးဖွဲ့စည်းထားတဲ့မြောက်ပိုင်းမဟာမိတ်ဖက်ဒရယ်နိုင်ငံရေးဆွေးနွေးညီနိုင်ရေးကော်မတီဝင်တွေအပြည့်ရသဘောတူချက်ကိုလက်မှတ်မထိုးတဲ့ကိစ္စမှာတရုတ်လည်းဘာမှမတတ်နိုင်ဘူးလို့ဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းဒေသမှာနေရာယူဖို့ကြိုးပမ်းနေတဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS တပ်ဖွဲ့2019ခုနှစ်ကတည်းကခြေကုပ်ယူထားတဲ့ကျေးသီးမြို့နယ်လွိုင်ဟွန်းစခန်းကိုလွန်ခဲ့တဲ့နှစ်ကဆုတ်ပေးလိုက်ရတာဟာဝါဥဆောင်တဲ့မဟာမိတ်အဖွဲ့အောင်ဝဲခံမှုအစပြိုးတာဖြစ်တယ်လို့ဝါရင်သူတေတီအန်တိုနီဒေးဗစ်ကသုံးသပ်ပါတယ်စစ်ကောင်စီတပ်တွေအခြားနေရာမှာအလုရှုပ်နေချိန်မှာဝါတပ်ဖွဲ့ကဩဇာကနေမြေတိဆောက်တာအတော်လေးခရီးရောက်နေပြီဖြစ်လို့တရုတ်အတွက်သောသတင်းကောင်းဖြစ်မှာသိကြတယ်လို့ဆိုပါတယ်ခင်ဗျာရှမ်းပြည်နယ်ကတရုတ်ကိုလိုနီဆိုတဲ့ဒီကောင်းစင်နဲ့မြမအရေးသုံးသက်ချက်ဥအောင်ခင်ကတင်ဆက်ပေးထားတာနားဆင်ကြရတာဖြစ်ပါတယ်ရှင်တိုင်းရင်းဒေသကသတင်းလွှာမတိုင်ခင်မှာတော့အပတ်စဉ်ကျန်းမာရေးကဏ္ဍကိုတင်ဆက်ပေးကြပါတယ်ဒီသတင်းပတ်ရဲ့ကျန်းမာရေးကဏ္ဍမှာတော့ Omicron နောက်ထပ်မျိုးကွဲသစ်အကြောင်းကိုပြောပြထားပါတယ်မြမနိုင်ငံထဲမှာ COVID မျိုးကွဲ Omicron မူလမျိုးစိတ် BA.1 ကြောင့်စရုပ်ထားလိုင်းကိုကြုံခဲ့ရပြီးတော့နောက်မျိုးကွဲစိတ် BA.2 ပြီးခဲ့တဲ့သတင်းပတ်ကပဲထပ်ပြီးတော့တွေ့ရှိတာကြောင့်မပေါ်ဆကြဖို့ကျန်းမာရေးပညာရှင်တွေကသတိပေးလိုက်ပါတယ်ဒီမျိုးကွဲစိတ်သည့် BA.2 ကဘလို့ထူးခြားမှုရှိပြီးတော့ရှေ့ဆက်ကာကွယ်နိုင်မှုမြန်မာနိုင်ငံမှာဘာတွေပို့ပြီးတော့လှုပ်ဖို့လိုအပ်ပါသလဲဒီကြောင့်အမေရိကန်ပြည်ထောင်စု Maryland ပြည်နယ် Frederick Head ဆေးရုံကတာဝန်ထမ်းဆောင်နေတဲ့ကူးစက်ရောဂါအထူးကူဒေါက်တာခိုင်စင်စန်းကိုဦးဝင်းမင်းကမေးမြန်းပြီးတော့ဒီသတင်းပတ်ရဲ့ကျန်းမာရေးကဏ္ဍမှာတင်ဆက်ထားတာနားဆင်ပါရှင်ဟုတ်ကဲ့ဒေါက်တာခိုင်စင်စန်းခင်ဗျာကျွန်တော်တို့ကိုဗစ်မျိုးကွဲသစ်ဒီအိုမီခရွန်ကနေပေါ့နော်မျိုးကွဲသစ်တွေရဲ့နောက်ဆုံးအနေအထားဒီနိုင်ငံတကာမှာဖြစ်နေတာပေါ်မှာသင်ခန်းစာယူပြီးတော့မြန်မာနိုင်ငံအတွက်ဘယ်လိုအထောက်အကူပြုနိုင်မလဲဆိုတာကိုအဓိကဆွေးနွေးမှာမို့ပါဆပြောနေလဲဆင်ပါတယ်ခုပေါ့နော်ဒီမတ်လပိုင်းမှာတော့အရင်ကလောက်တော့ case အသစ်တွေပေါ့နော်အဲယောဂဖြစ်တဲ့လူတွေဘယ်လောက်မများတော့ဘူးဒါပေမဲ့လည်းအဲစုစုပေါင်းဆိုလို့ရှိရင်ကမ္ဘာနှံပြားမှာ500 million လောက်ဖြစ်သွားပြီပေါ့နော် case တွေကပြီးတော့သေဆုံးတဲ့လူတွေကလည်း5 million လောက်ရှိပြီဒီ United States မှာဆိုလို့ရှိရင်တော့79 million လောက်ရှိပြီးတော့သေတဲ့လူတွေကလည်း6သိန်းကျော်ခဲ့ပြီပေါ့နော်အဲအခုဒီကောင်းလာပြီဆိုပေမဲ့လည်းဒီ pandemic ကြီးကပြီးသွားတယ်တော့မဟုတ်သေးဘူးပေါ့လေအဲ့တော့အလုံးပုံမှန်ပဲပေါ့နော်သတိချက်ပြီးတော့နေစေချင်ပါတယ်ဟုတ်ကဲ့အဲ့တော့ဒီနေရာမှာ Omicron ရဲ့ဒီနောက်မျိုးကွဲသစ်တစ်ခုပေါ့နော် BA.2 လို့ခေါ်ကြတာပေါ့သူ့အနေထားရောဘယ်လိုရှိလဲဟုတ်ကဲ့ဒီ BA.2 ကပေါ့နော်ဒီ Omicron COVID-19 ရဲ့သဘောတရားအရာတော့သူက new the variant အသစ်တွေပေါ့နော်အဲ့ဒါအရာတော့ပေါ်နေအောင်မှာပဲသူက original Omicron variant BA.1နဲ့နည်းနည်းလေးกว่าတယ်ပေါ့เนาะအဓိကတော့ तू က test တွေနဲ့ဆန်းတဲ့အခါမှာဥပမာ antigen test နဲ့ rapid test နဲ့ဆန်းတာမျိုး PCR test နဲ့ဆန်းတာမျိုးဆိုလို့ရှိရင်နည်းနည်းပိုပြီးခက်ခဲရှိရပေါ့เนาะtest တိုင်းက DBA2 ကို detect မလုပ်နိုင်ဘူးပြီးတော့သူကအရင်တော့ကတော့နည်းနည်းချင်းပေါ့ case များများဆဆမရှိဘူးဥပမာနှလုံးငယ်နှစ်လလောက်ကဆိုလို့ရှိရင်အားလုံးဖြစ်တဲ့ COVID-19 ရဲ့သူက 2% လောက်ပဲရှိရတယ်ပြီးတော့တစ်ဖြည်းဖြည်းနဲ့တော့ညာလာတယ်ပေါ့နောက်ဥပမာအရင်လဆို 5% လောက်ဖြစ်လာပြီးတော့ဒီဘက်အခုနောက်ပိုင်းမှာတော့ 11% လောက်ထိဖြစ်လာတယ်ပေါ့တစ်ဖြည်းဖြည်းတိုးလာတာတော့တွေ့ရတယ်သူကြောင့်တော့တိတိချာချာမသိသေးပေမဲ့တချို့ study တွေပြောတာကတော့ဒီ Omicron original variant ကို 1.5 times ပေါ့เนาะတစ်ဆခွဲလောက်ပို့ပြီးတော့ရောဂါကူးနိုင်တယ်ဒါပေမဲ့သူကဒီ Omicron original variant ပိုဆိုးလားမဆိုးလားဆိုတော့အသေးချာမသိရသေးတဲ့သဘောပေါ့เนาะဟုတ်ကဲ့ဆရာကြီးအဲ့တော့ဒီမျိုးကွဲသစ်ကနေပေါ့เนาะနောက်ထပ်ဒီ BA.2 အနေထားကနေအခုလေ့လာနေတော့ဖြစ်တဲ့အတွက်
ဒီ client တခုဖြစ်လာနိုင်တဲ့အနေအထားမျိုးရောဆိုရင်ရတာအဲအဲ့ဒါကတော့လေအခြေအနေကိုကြည့်ရမှာပေါ့နော်အဲ COVID-19 ရဲ့သဘောတရားတော့အလုံးမသိတဲ့အတိုင်းပဲအဲလူထူထပ်တဲ့နေရာတွေမှာဖြစ်တတ်တဲ့အလိုမျိုးလူစုလူဝေးဖြစ်တဲ့နေရာတွေမှာဥပမာဝဲရီလန်နေရှိတဲ့အခါ Christmas လို New Year လို့ဟာမျိုးတွေမှာသူကအဲ့လိုမျိုး search တွေဖြစ်တတ်တာအောင်အဲ့လိုဆိုတော့အဲ့လိုမျိုးလူတွေအလုံးစုကြတဲ့အချိန်မှာဆိုလို့ရှိရင်မဖြစ်သွားဘူးလို့တော့မပြောနိုင်ဘူးပေါ့လေသူက Omicron လိုမျိုးပဲအရင်မဆိုးဆိုမဲ့ဒီအတိုင်းပဲဒီ Omicron ကလည်းဒီလို pandemic ပေါ့နော်ဒီလိုအရန်ဟိုကဘာနှံ့ပြမှာ case တော်တော်များများဖြစ်သွားပြီးတော့အသေးပြောက်လည်းများတယ်ဆိုတော့တတိထားပြီးနေဖို့တော့လိုတယ်ပေါ့တတိမထားဘဲနဲ့ pandemic မရှိတော့သလိုတချို့တွေကလည်းအခုစိတ်ထဲမှာဖြစ်ကြရပေါ့အဲ့လိုမျိုးဆိုရင်တော့နောက်ဘက် search တခုဖြစ်မလာဘူးလို့မပြောနိုင်ဘူးပေါ့လေဟုတ်ကဲ့ဆင်ပါရဲ့ America မှာတော့တော်တော်များများမှာပေါ့နော်ဒီ COVID science ထိန်းချုပ်တဲ့စီကံတွေကို short ပေါ်လာတာကိုတွေ့ရပါတယ်အဲ့တော့အခုလိုဒီ short ပေါ်တဲ့အနေအထားကနောက်ဖြစ်လာမယ့်အနေအထားအတွက်ရောဒီကြိုတင်ပြင်ဆင်မှုအနေအထားမှာနိုင်ငံတကာအနေအထားပေါ့နော်ဘယ်လိုရှိနေပြီးတော့မြန်မာအတွက်ဆိုလို့ရှိရင်ရောဘယ်လိုအကျံဖြစ်ဖြစ်လဲဆင်မရင်ဟုတ်ကိုဝင်းပြောသလိုပဲပေါ့နော်ဒီအခုဆိုလို့ရှိရင် US မှာပေါ့ United States မှာဆိုရင်မျက်နှာပုံးတွေကို mandate ပေါ့မဖြစ်မနေတက်ရမယ်ဆိုတဲ့ဟာတွေကို short ချလာတယ်အဲကျွန်မရဲ့အမြင်ကတော့ပေါ့နော်ဒီ case တွေကနေလာတဲ့အခါမှာ92ကတော့ကျသွားမှာပေါ့လေဒါပေမဲ့ခုနကလိုပြောသလိုမျိုးအဲ့လိုမပွဲလမ်းနေဖြစ်လာတဲ့အခါမှာလူစုလူဝေးများလာတဲ့အခါမှာဒီ case တွေကများလာနိုင်တယ်အဲဒီအခုတော်တော် case တွေကျလာရဲဆိုပေမဲ့အရှင်းပြောက်သွားတာမဟုတ်သေးဘူးလေအဲတချို့ဒီနားမှာတကယ်ဆိုနားမှာတကယ်ဆိုလိုမျိုးရှိနေသေးတာဆိုတော့အဲ့လိုမျိုးများလာခဲ့ရဆိုလို့ရှိရင်အရင်လောက်အခြေအနေပြန်ဖြစ်သွားမလားဆိုတော့နည်းနည်းတော့စဉ်းစားမှာပေါ့နော်အဲ prevention နေပေါ့နော်ဒီလိုမျိုးကြိုတင်ကာကွယ်ဖို့အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ COVID-19 vaccine တွေထိုးတာတော့ကိုယ်အသိနဲ့ကိုမျက်နှာဖုံးတက်တာတွေနော်ဒီအရင်လိုပဲလူတွေနဲ့ခက်ခော်ခွာနေတာတော့အဲ့လိုတက်နိုင်သမျှပွဲလမ်းတွေပါမသွားပဲနေတာတော့ဆက်ပြီးတော့လုပ်နေသင့်တယ်ပေါ့နော်ဒါကတော့ကိုယ့်ရဲ့အသိစိတ်နဲ့ပဲကိုချင်းချင်းပြီးတော့လုပ်ရမှာပေါ့ဟုတ်ကဲ့ဆင်ပါတယ်အဲ့တော့ဒီနေရာမှာနိုင်ငံတကာမှာတော့ဒီ vaccine ကာကွယ်ဆေးထိုးတာတွေကတော်တော်လေးလက်ချုံမှုအားကောင်းလာပြီပေါ့နော်တချင်းနမဝတီကုသစေတရာလည်းဟိုမျိုးစုံဘယ်လိုပေါ့ပထမဒဇာဒုတိယဒဇာတတိယဒဇာပေါ်လာတဲ့အနေအထားမှာမြန်မာနိုင်ငံအတွက်ဆိုရင်အစီအမိုင်းအဲ့လိုအနေအထားမျိုးတွေအရန်ကြီးပေါ့နော်အားကောင်းတဲ့အနေအထားမရှိသေးတဲ့အတွက်ပြင်းစင်မှုပိုင်းမှာဆင်မဘယ်လိုအကျံပေးကြလဲပြင်းစင်မှုပိုင်းကတော့ပေါ့နော်အခုတရှိနေတဲ့ vaccine တချို့တော့ရင်းနှောင်းအောင်တော့ရှားတော့မှာတော့မထင်ဘူးပေါ့နော်အဲ့တော့ပြည်သူလူနေနဲ့ကကိုက vaccine ကိုလက်လမ်းမိရဲ့ဆိုလို့ရှိရင် vaccine ကိုထိုးထားတာကောင်းတယ်ပေါ့နော်ပြီးတော့ vaccine မျိုးစားပေါ့မူတည်ပြီးတော့ booster dose ဆိုတဲ့အခါဆိုရင်လည်း booster dose ကိုထိုးတဲ့ဘာကြောင့်လဲဆိုတော့ချိန်ကြာလာတဲ့အမျှပေါ့နော်6လတူ7လတွင်မှာဒီ immunity ကကျသွားနိုင်တယ်အဲ့တော့ booster လို့သိရင်လည်းတော့ထိုးထားသင့်ပါတယ်ပြီးတော့အခုပြောသလိုပဲတခြားချက်ဒီလိုထူးကူတာရဲ့အပိုင်းကလည်းပြည့်ပြည့်စုံစုံမရှိသေးဘူးဆိုတော့ကျွန်မခုနကခဏခဏအထက်ထပ်ပြောနေသလိုပေါ့နော်ကိုကဒီ preventive measure တွေဖြစ်တဲ့ကြိုတင်ကောက်ကွယ်မှုတွေဖြစ်တဲ့မျက်နှာဖုံးစွပ်တာတို့နော်လူစုလူဝေးရှောင်တာတို့လက်ဆေးတာတို့အဲ့ဒါတွေကဆက်လုပ်သွားသင့်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်မပြောသလိုပဲဒီ pandemic ကြီးကဆုံးသွားသေးတာမဟုတ်ဘူးပေါ့နော်အဲ့ဒါတော့အမြင်နဲ့သတိချက်စေချင်တယ်ဟုတ်ကဲ့ဆင်မအဲ့တော့အခုဒီ Omicron ဆိုအခြေအနေရေနောက်ဖြစ်လာနိုင်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်မမေးမိတဲ့တခြားအရေးကြီးတဲ့ချက်ကောမြန်မာပြည်သူတွေကိုပတ်ဝန်းကျင်မှာအဓိကအဖြစ်ဒီယောဂလက္ခဏာရှိတဲ့လူတွေပေါ့ဒီ test တွေကအခုကျွန်မအစားပြောခဲ့သလိုမျိုးပေါ့နော်ဒီ COVID-19 ကို rapid test တွေကဒီ new variant တွေတချို့ဟာတွေက positive မဖြစ်တာရှိရဲအဲ့လိုမျိုးဆိုရင်ဒီ COVID-19 ရဲ့လက္ခဏာတွေရှိနေပြီဆိုလို့ရှိရင်စစ်ပေမဲ့လည်း negative ဖြစ်တယ်ဆိုပေမဲ့ကိုကများပေါ့တကယ် COVID-19 ဖြစ်ခဲ့လူနဲ့အခြေခဲ့မိသည်ရှိတော့ကိုဟာကိုလေတသက်တည်တန့်လေးခွဲပြီးနေတာပိုကောင်းတယ်ပေါ့နော်ပေါ့အနည်းဆုံးတော့ငါးရက်လောက်အိမ်မှာနေစိတ်ချမှားတယ်အဲ့ဒါမှလည်းအားလုံးကာကွယ်နိုင်မှာပေါ့နော်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ခင်ဗျာအမေရိကန်ကကူးစက်ရောဂါအထူးကဒေါက်တာခိုင်စင်ဆန်းကိုဦးဝင်းမင်းကမေးမြန်းပြီးတော့ဒီသတင်းပတ်ရဲ့ကျန်းမာရေးခန္ဓာမှာတင်ဆက်ထားတာနားဆင်ကြရတာဖြစ်ပါတယ်ရှင်အခုတော့အပတ်စဉ်တိုင်းရင်းဒေသကသတင်းလွှာအစီအစဉ်ကိုတင်ဆက်ပေးကြပါတယ်ဒီအစီအစဉ်ကိုတော့ FEVR တိုင်းရင်းသတင်းတောက်တီကတင်ဆက်ပေးထားပါတယ်ရှင်
စဉ်တင်ဆက်သွားမယ်တန်ရင်တည်င်းလွာကကြေဆိုပါတယ်မြန်မာနိုင်ငံတဝန်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမအာမီပါနေဆက်ဒေတာတိုင်းသားသတင်းထောက်တွေရတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်သတင်းလောမှာနားဆင်ရမှာတွေကတော့လက်စစ်မီးပြတ်တောက်မှုနောက်ဆက်တွဲစူဂျိုအဖြစ်ရှမ်းပြည်မှာနေအိမ်မီးလောင်မှုတွေနဲ့မီးလောင်လို့လူ၈ဦးထက်မနည်းသေဆုံးသွားခဲ့ပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တောင်ပိုင်းမှာတော့စစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်မှုတွေကြောင့်စစ်ဘေးရှောင်1000ကျော်ဟာနေရာထပ်မံပြောင်းရွှေ့ရတယ်ဆိုတာနဲ့ရခိုင်ပြည်နယ်စစ်တွေမြို့မှာကျူးကျော်တဲ့ဆိုပြီးတော့နေအိမ်ဖျက်ဆီးခံရတဲ့သူတွေအကြောင်းကိုကြားကြရမှာပါကျမကနန်းဟွန်ပါရှင်တရင်တွေကိုစိုင်းမုံနဲ့အတူတင်ဆက်ပေးသွားမှာပါညစ်စင်မီပြတ်တောက်မှုနောက်ဆက်တွဲဆိုချိုအဖြစ်အခုမတ်လအတွင်းရှမ်းပြည်မှာနေအိမ်မီးလောင်မှုတွေဆက်တိုက်ဖြစ်ပွားနေပြီးမီးလောင်မှုကြောင့်လူ၈ဦးထက်မနည်းသေဆုံးသွားပြီဖြစ်ပါတယ်တောင်ကြီးမြို့ပြည်တော်တာရပ်ကွက်မှာမတ်လ20ရက်ညတကောင်ကမျက်စိမီးပြန်လာချိန်မိအားဆောင်ဝင်လာရကနေဝါယာရှော့ဖြစ်ပြီးနေအိမ်မီးလောင်တာကြောင့်အသက်19နှစ်14နှစ်နဲ့10နှစ်အရွယ်ညီအစ်မ3ဦးမိဘေးတင်တည်ဆုံးသွားခဲ့ပါတယ်မတ်လ2ရက်နေ့ကလာရှုံးမြို့နယ်မုံရော်တိုက်နယ်ပောင်လော့ရွာမှာတအဖအနှစ်ဦးမတ်လ9ရက်နေ့ညကတန့်ရန်မြို့ရက်ွက်တုံးမှာမိန်းကလေးငယ်တဦးမတ်လ16ရက်နေ့ကရှမ်းပြည်တောင်ပိုင်းပင်လုံမြို့ပန်ဟူအုပ်စုစမ်းစန်းရွာပုံကြီးကျောင်းရဲ့ဆရာတဆောင်မီးလောင်လို့ကိုရင်နှပါတို့ဟာဖယောင်းတိုင်မီးရနေတဆင့်မီးပေးတင့်တေဆုံးသွားခဲ့ပါတယ်စစ်ကောင်စီဟာမတ်လ15ရက်နေ့ကစပြီးရှမ်းပြည်ရဲ့မြို့နယ်တိုင်းမှာလျှက်စစ်မီးတွေကိုတရက်3-4နာရီစာခွဲဝေပေးတဲ့စနစ်နဲ့ပေးနေပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တောင်ပိုင်းကရင်ယူထိန်းချုပ်နယ်မြေထဲမှာခုလဆန်းပိုင်းကစစ်ကောင်စီတပ်တွေနယ်မြေကျော်ထိုးစစ်ဆင်လာပြီးတိုက်ပွဲပြင်းထန်လာတဲ့အတွက်ကြောင့်စစ်ပေးရှောင်သူ1000ကျော်ကထပ်မံပြောင်းရွှေ့နေထိုင်နေရပါတယ်ကော့ကရိတ်မြို့နယ်တောင်ပိုင်းမှာစစ်ရှောင်လာရတဲ့ဂျေးရွာပေါင်း25ရွာကျော်ကလူရည်12000ကျော်ရှိပြီးစစ်ကောင်စီတပ်ကမြို့ထဲကနေလက်နက်ကြီးတွေနဲ့ပစ်တဲ့အပြင်နယ်မြေထဲကိုတိုးဝင်လာတာကြောင့်စစ်ရှောင်တွေနေရာပြောင်းပြီးထပ်မံတိမ်းရှောင်နေရတာပါတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ရှောင်တွေအေးချမ်းစွာအိမ်ပြန်နိုင်ဖို့အတွက်စစ်ကောင်စီတပ်တွေခင်ယူနယ်မြေထဲကပြန်လည်ထွက်ခွာပေးဖို့အရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူထံခင်ယူတပ်မှ6ကမတ်လ19ရက်နေ့ရက်စွဲနဲ့တတိပေးစာပို့ထားပေမဲ့လည်းစစ်ကောင်စီတပ်တွေပြန်လည်ဆုတ်ခွာတာမရှိပါဘူးချင်းပြည်နယ်ကံပက်လက်မြုပ်နယ်ထံမှာဒီရက်ပိုင်းအတွင်းတိုက်ပွဲဖြစ်ပွားတာကြောင့်အ ਨੇ ဆုံးကျေးရွာ၁၀ရွာကတိရက်ခံပြည်သူ1000ဝန်းကျင်လောက်တောထဲကိုထွက်ပြေးတင်းရှောင်နေကြရပြီးအကူအညီလိုအပ်နေတယ်လို့ကံပက်လက်မြုပ်နယ်ကြက်ချေနီအဖွဲ့ထံကနေသိရပါဗယ်အင်အား300ဝန်းကျင်လောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာ CDF ကံပက်လက်တပ်မဟာဌာနချုပ်ရှိရာဘက်ကိုမတ်လ17ရက်နေ့ကစပြီးစစ်ကြောင်း3ကြောင်းနဲ့ထိုးစစ်ဆင်တိုက်ခိုက်လာရမှာလက်နက်ကြီးပစ်ခတ်မှုတွေကြောင့်ကံပက်လက်တိုက်နယ်အမှန်5ဘက်မှာရှိတဲ့ဆမ်တာဆန်အိန်နူခီဒေါ်မကြားစတဲ့ကျေးရွာတွေကရွာသားတွေဟာတောထဲကိုထွက်ပြေးတင်းရှောင်နေကြရတာဖြစ်ပါတယ်ထွက်ပြေးတင်းရှောင်တဲ့ပြည်သူတွေအထက်မှာအမျိုးသမီးကိုဝင်တဲ့နဲ့ကလေးငယ်တွေလည်းပါဝင်နေပြီးစစ်ဘေးရှောင်တွေအတွက်ဆေးဝါးနဲ့စားနပ်ရိက္ခာအကူအညီလိုအပ်နေပါတယ်ပင်လယ်ပင်လယ်အော်မှာဖြစ်ပေါ်နေတဲ့မုန်တိုင်းကြောင့်ရခိုင်ကမ်းရိုးတန်းဒေသကဒေသခံတွေကိုပေးလို့ရာကိုမတ်လ22ရက်နေ့နေ့လယ်ပိုင်းကပြောင်းရွှေ့နေကြပြီဖြစ်တယ်လို့သိရပါတယ်မုန်တိုင်းဝင်ရောက်လာမယ့်အချိန်နီးကပ်လာတဲ့အတွက်စစ်တွေကြောက်ဖြူမှန်အောင်ရန်ပြေတောင်ကုန်းနဲ့တန်တွဲစားတဲ့မြို့နယ်တွေကပင်လယ်နဲ့နီးစပ်တဲ့နေရာတွေမှာနေထိုင်သူတွေကိုပြောင်းရွှေ့နေတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ကြောက်ဖြူမှန်အောင်တဲ့တန်တွဲတွေမှာအိမ်ထောင်စု919စုလူရေ3000နီးပါးကိုစာတင်ကျောင်းတွေအပါအဝင်ပုံကြီးကျောင်းတွေစီကိုလည်းပြောင်းရွှေ့နေရချထားတယ်လို့သိရပါတယ်။မွန်ပြည်နယ်ရေးမြွနယ်ရှိမွန်ပြည်သစ်ပါတီ NMSP ထိန်းချုပ်နယ်မြေဝဲပေါင်ကျေးရွာမှာမတ်လ18ရက်နေ့ကစစ်ကောင်စီတပ်ကနေဝင်ရောက်ပစ်ခတ်လို့ဒေတာကာကွယ်ရေးတပ် PDF တဦးနဲ့ workshop ဆရာတဦးတေဆုံးခဲ့ပြီးအဲ့ဒီအထဲအဖမ်းခံရတဲ့ပရဟိတလူငယ်ကိုအောင်ခန့်ဟင်းတနတ်တန်ရနဲ့ဈေးကူတခွင့်မရဘဲထပ်မံတေဆုံးခဲ့ပါတယ်။ဒီလိုပစ်ခတ်မှုဖြစ်နေတဲ့နေရာမှာရှိတဲ့ပရဟိတတမကိုအောင်ခန့်ဟင်းဟာစီးခုံမှာကြည်ဒဏ်ရာနဲ့အဖမ်းခံခဲ့ရပြီးစေကူတောက်ခွင့်မရှိတဲ့အတွက်တေဆုံးခဲ့တာဖြစ်တယ်လို့မိသားစုဝင်တွေနဲ့နီးစပ်သူကပြောပါတယ်အသက်26နှစ်အရွယ်ရှိကိုအောင်ခန့်ဟင်းဟာပြီးခဲ့တဲ့2021ခုနှစ်မတ်လမှာစစ်တပ်ကသူ့ကိုပုံမှတ်တပ်ဖမ်းဝရမ်းထုတ်ထားခဲ့ပါတယ်
ကချင်မြို့တော်ကွန်ကရက်ပါတီ KNC ဥက္ကဋ္ဌဒေါက်တာ M ခွန်လာကိုနေပြည်တော်မြစ်စုစီရီမြို့နယ်တရားရုံးကနေမတ်လ23ရက်နေ့မှာထောင်ဒဏ်နဲ့နှိချမှတ်လိုက်တယ်လို့ပါတီတော်ဝင်ရှိသူတယောက်ကအတည်ပြုပြောပါတယ်နိုင်ငံတော်ပုံကံမှုရစတက်ကြီးပုံမှန်905ကနဲ့ထောင်ဒဏ်နှစ်ချမှတ်လိုက်တာဖြစ်တယ်လို့ KNC ပါတီတာဝန်ရှိသူတယောက်ကပြောပါတယ်ဒီထောင်ဒဏ်နှစ်ထဲမှာတော့လျှော်ရက်တွေအနေနဲ့ခုနှစ်လလောက်ရမှာဖြစ်တယ်လို့လည်းသူကပြောပါတယ်ဒေါက်တာ M ခွန်လာကိုပြီးခဲ့တဲ့2021ခုနှစ်ဩဂုတ်လ25ရက်နေ့တုန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေကနေပြည်တော်မှာရှိတဲ့သူ့ရဲ့ဈေးခန်းကနေဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပြီး2022ခုနှစ်မတ်လ23ရက်နေ့မှာပုံမှန်905ကနဲ့ထောင်ဒဏ်နှစ်ချမှတ်လိုက်တာဖြစ်ပါတယ်အခုတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်စစ်တွေမြို့အာကျိတ်တော်ကုန်းတုတ်တန်နာနဲ့စစ်တွေတပ်သူများကနေအိမ်200ကျော်ကိုအာဏာပိုင်တွေကကျူးကျော်နေထိုင်သူတွေလို့ဆိုပြီးမတ်လဒုတိယအပတ်မှာဖျက်ခဲ့ပါတယ်နေအိမ်ဖျက်ဆီးခံခဲ့ရတဲ့အတွက်အခုခါမှာလူပေါင်း1000ကျော်ဟာနေစရာနဲ့စားစရာတွေမရှိဘဲအခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်သူတို့တွေဘယ်လိုမျိုးအခက်အခဲတွေနဲ့ရင်ဆိုင်နေကြရတာလဲဆိုတာကိုတော့မောင်အေးကနေစူးစီးတင်ဆက်ပေးထားပါတယ်စိုက်တွေတောက်ကသူအနေကနေအိမ်ဖြားစီခံခဲ့ရတဲ့အမည်မဖွာလို့တဲ့အမျိုးသမီးတူကသူတို့နေအိမ်ဖြားစီခံရတာနဲ့ပတ်သက်လို့ရခိုင်ပါသားနဲ့အခုလိုပြောပါတယ်အစိုးရကလာဖြတ်တာပါယထာလာမမနေရယထာထွက်တော့မယ်လို့ပြောပါတယ်လွတ်တဲ့နေရာတစ်ခုမှသွားနေဒီမှာမနေနဲ့လို့ပြောတယ်ဆိုတော့ကျမတို့ဘောလုံးကွင်းကိုသွားတယ်အဲ့ဒီမှာလဲမနေရတော့ဘူဒာနာမှာတဲထိုးပြီးနေတယ်အဲ့ဒီမှာလဲလူကြီးတွေရှိမှာပေါ့ကားလေးငါးစီးနဲ့လာပြီးဒီမှာနှစ်ရက်နေခွင့်ပေးမယ်နှစ်ရက်နဲ့မသွားရင်ပျက်စီးပါလူပါအကုန်ကားမှာတင်ယူသွားမယ်လို့ပြောတယ်မဲလာကိုရနဲ့ဆရာနဲ့တွေမှာအာကျစ်တော်ကုန်းသူသင်အင်းကနေအိမ်နှစ်ရာနှင်းပါနဲ့စိုက်တွေတောက်ကသူအင်းရထားလန့်နဘေးကနေအိမ်တရာခန့်ကိုကျူးကျော်နေထိုင်သူတွေဆိုပြီးအာနာပိုက်တွေကဖျက်ဆီးခဲ့တာပါအခုလိုနေအိမ်တွေဖျက်ဆီးခံရတဲ့တော့နေစရာမရှိတဲ့ပြန်အခခဲပုတ်စုံနဲ့ရန်ဆိုင်နေကြရတယ်လို့လည်းသူကအခုလိုစပြောပါတယ်စာဝန်ကြီးကအာရခဖောင်ဒေးရှင်းကြီးနောက်တစ်ခုကကျမအမည်မသိဘူးနောက်ပြီးဖောင်ဒေးရှင်းကလည်းထောက်ပါပါတယ်အဓိကတဲထိုးဖို့နေရာတော့မရှိတော့ဘူးမိသားစု၅စု၆စုကတဲတစ်ခုထဲမှာနေရပါတယ်လက်ရှိမှာမိသားစုမှာဦးစီးလောက်ပဲကြံခဲ့တယ်ကလေးတွေကတော့ဖောင်ကြီးချောင်းရောက်တဲ့သူရောက်စာမွေးပွဲနဲ့ကလေးကလည်းစာမွေးပွဲနဲ့ကျမရေးမကောင်းသူလည်းအဲ့ဒီနားမှာနေထိုင်လို့မရဘူးနေအိမ်ဖေရှားခံရသူတွေကိုလူသားချင်းစာနာတဲ့အကူအညီတွေပေးဖို့ပြီးခဲ့တဲ့မဲလ15ရက်နေ့ကရခိုင်ပြည်လွတ်မြောက်ရေးပါတီ ALB ကလည်းပြည်နယ်ကောင်စီကိုစာရေးတောက်ဆိုထားပါတယ်။အာဂျစ်တကုံသုသင်အင်းကကြွကြွဆိုပြီးနေအိမ်ဖျက်ဆီးခံရသူတို့ကလည်းသူတို့အတော့နေစရာတစ်ခုလောက်လိုချင်တယ်လို့ရခိုင်ပါသားနဲ့အခုလိုပြောပါတယ်။ကုတဲကုလေးနဲ့ကိုနေကြရပါတယ်။ဒီမှာစာရေးနေရေးကအခက်အခဲရှိပါတယ်။နေရထိုင်ရတယ်ကလည်းအားလုံးပြုပြီးစာဖို့ရိခါကလည်းလိုတယ်။တကယ်လို့ဖြစ်နိုင်ရင်ဒီနေရာမှာပဲဖြစ်ဖြစ်တခြားတနေရာမှာပဲဖြစ်ဖြစ်နေရာတစ်ခုတော့လိုချင်ကြတယ်နေဖြတ်စီခံရသူတွေကိုပြည်နယ်အစိုးရဘက်ကတစုံတရာကူညီပေးဖို့မရှိသလိုမဲလာကုံဘိုက်မှာရထားပြန်လေးပြည့်စုံသွားမယ်လို့ပြည်နယ်ကောင်စီလမ်းဘက်ဆောက်သွေးရေးဝန်ကြီးပြည်နယ်ရေးမှူးကြီးသတ်လွန်ကပြောဆိုတယ်လို့ရခိုင်ခရိုင်ဆိုင်နေရင်စရာသတင်းတပုတ်မှာဖော်ပြထားပါတယ်ဆက်ပြီးတော့တိုင်းသားပါတီတစ်ခုဖြစ်တဲ့မွန်ညွညွရေးပါတီကနေပဋိပက္ခဖြေရှင်းတဲ့နေရာမှာဆွေးနွေးညှိနှိုင်းပြီးတော့အဖြေရှာတဲ့နီလန်းကိုဆောင်ရွက်သွားဖို့ပါတီညီလာခံကနေချမှတ်ခဲ့ကြပါတယ်ဒီအကြောင်းကိုတော့မိကလျာမွန်ကနေစူးစီးတင်ဆက်ပေးထားပါတယ်မွန်ညွညွရေးပါတီ MUB ကနေပထမအကြိမ်ပါတီညီလာခံကျင်းပပြီးခဲ့တဲ့နောက်မှာသူတို့ရှေ့ဆက်ဆောင်ရွက်သွားမဲ့ရှေ့လုံ95ရာကိုမလ21ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်ဥပဒေပေါင်းအတွင်းနိုင်ငံရေးပါတီဖြစ်တာနဲ့အညီတိမ်မွေ့ညင်တာတဲ့အပြောင်းလဲကိုဖော်ဆောင်နိုင်ဖို့မွန်တမျိုးသားလုံးနဲ့ဒေသခံပြည်သူတွေရဲ့အကျိုးစီးပွားကိုရှေ့ရှုဆောင်ရွက်သွားမယ်လို့ပါတီထွေထွေသွင်းရမှုနိုင်စံတင်ကခုလိုပြောပါတယ်ဒီဝိပက္ခပြည်ရှင်းနေရမှာငင်းချမ်းစွာရှင်းလင်းပြနိုင်ပြီးတော့ဖြေရှာတဲ့နည်းလမ်းကိုတော်တော်အနေနဲ့ဆက်လက်ဆောင်ရွက်သွားမယ်ဟာကိုပဲတော်တော်ကြီးစားတယ်လို့ဆိုသွားနောက်တစ်ခုကတော်တော်ဒီကကနိုင်ငံရဲ့ချိုးပွေးတစ်ခုမှာအဲသူဝက်ပစ်ပစ်ပစ်နော်ကြောက်လဲလာတဲ့ခံခြေနေပေါ်မှာမူတည်ပြီးတော့အဓိကကျတော့သိုးရည်နဲ့ကမွန်ပြည်သူလူထုတရားလုံးရဲ့
ငုံပြီးနေမှာရှိတဲ့ဒေတာကံပြီးသူတွေအားလုံးအတွက်ကိုကျိုးစည်းဝါကိုကြည့်ပြီးတော့တော်တော်ဒီ nice ကိုဆောင်ရွက်သွားဖို့နော်အရှိတယ်ဒါအပြင်တိုင်းရင်းသားတွေလူလာတဲ့ဖွဲ့တဲ့ဒီမိုကရေစီစနစ်နဲ့ကိုက်ညီတဲ့နိုင်ငံတော်အဖွဲ့အစည်းပေါ်အခြေခံဥပဒေပေါ်ပေါလာဖို့အတွက်ရည်မှန်းချက်သူတိုင်းရင်းသားပါတီတွေအပြင်အခြားဒီမိုကရေစီပါတီတွေနဲ့ပူးပေါင်းကြိုးပမ်းဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့မလ18ရက်နေ့ကနေ20ရက်နေ့အထိတောင်းရက်တာကျင်းပခဲ့တဲ့မွန်ညင်ညွတ်ရေးပါတီ MUP ရဲ့ပထမအကြိမ်ဗဟိုညီလာခံကနေပါတီဥက္ကဋ္ဌတဲ့အဖြစ်ရွေးချယ်လိုက်တဲ့နိုင်မြင့်ဆွေခေါ်နန်လွေအောင်ကတော့ဖွဲ့တဲ့ဒီမိုကရေစီတည်ဆောက်ဖို့ပါတီမူဝါဒနဲ့အညီအစွမ်းကုန်ကြိုးစားသွားမယ်လို့မွန်ဘာသာနဲ့အခုလိုပြပါဗျာ။တာလီယန်ပရင်ကော9ကောရောဟွိုင်းနှုကောပွေရောနမော့ဖေဂေကလုန်အာအမျိုးသားရေးတာဝန်ကိုဥပဒေပေါင်းသွင်းကနေပြီးတော့ဆောင်ရွက်တာဖို့ကျွန်တော်အမြဲတမ်းစဉ်းစားပါတယ်။ဒီဥက္ကဋ္ဌတာဝန်မရတဲ့အချိန်ဒါတွေကိုလှုပ်ဆောင်ခဲ့ပြီးသားပါ။အခုလိုရွေးချယ်တာဝန်ပေးလိုက်တဲ့ဆိုပြန်တော့ဗိုလ်ကြီးကျိုးစားလှုပ်ဆောင်သွားရမှာပါ။ဒါပေမဲ့မိမိတူတူလှုပ်ဆောင်သွားလို့မရပါဘူး။ Federal Democracy ခွေးရရှိဖို့ပါတီရဲ့ဘဝနဲ့လမ်းစဉ်နဲ့အညီကျွန်တော်အစွမ်းကုန်ကျိုးစားလှုပ်ဆောင်သွားပါမယ်။တိုင်းရနာအခွင့်အရေးနဲ့ကိုက်ညီတဲ့ရွေးကောက်ပွဲစနစ်ဖြစ်ပေါ်လာရင်ကြိုးပမ်းဆောင်ရွက်သွားဖို့နဲ့အနာဂတ်မှာပေါ်ပေါက်လာမယ်ဖွဲ့တဲ့ပြည်ထောင်စုနိုင်ငံတော်နဲ့အညီပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတည်ပြုနိုင်ရေးအတွက်ဆက်လက်ကြိုးပမ်းဆောင်ရွက်သွားမယ်လို့မွန်ညင်ညွတ်ရေးပါတီရဲ့ရှေ့လုံငန်းစဉ်ထဲမှာဖော်ပြထားပါတယ်ရှင်အခုဆက်ပြီးသတင်းချင်းချုပ်ကိုနားဆင်ကြရမှာပါရစမီပြတ်တောက်မှုနောက်ဆက်တွဲဆိုးကျိုးအဖြစ်ရှမ်းပြည်မှာမတ်လအတွင်းနေအိမ်မိလောင်မှုဖြစ်ပွားခဲ့ပြီးမိလောင်မှုကြောင့်လူ၈ဦးထပ်မံသေဆုံးသွားပြီဖြစ်ပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တောင်ပိုင်းမှာစစ်ကောင်စီတပ်တွေနေမေကျော်ထိုးစစ်ဆင်လာပြီး KNU နဲ့တိုက်ပွဲပြင်းထန်လာတဲ့ကြောင့်စစ်ရှောင်းတပေါင်းကျော်နေရာထပ်မံပြောင်းရွှေ့နေထိုင်နေရပါတယ်။သရရှင်တွေအခုနားဆင်နေကြတာကတော့နေဆက်ဒေတာတိုင်းသားသတင်းထောက်တွေကနေအပတ်စဉ်တင်ဆက်ပေးသွားမယ့်တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်။နောက်တဲ့ပတ်အစီအစဉ်မှာပြန်ဆုံကြရအောင်ပါရှင်ကျမကအမီပါအဖီဗီယာတိုင်းရင်သတင်းတောက်တွေတင်ဆက်ပေးခဲ့တဲ့အပတ်စဉ်တိုင်းရင်သတင်းလောအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်ရှင်ကြာသာရီနေ့ညရဲ့အပတ်စဉ်ကဏ္ဍအစီအစဉ်တွေကတော့ဒီလောက်ပါပဲမကြခင်မှာအစီအစဉ်တွေအဆုံးသတ်တော်မှာမို့ကြာသာရီနေ့ညရဲ့နောက်ဆုံးရသတင်းချင်းချုပ်ကိုဆက်ပြီးတော့တင်ပြပေးကြပါတယ်ရှင်ရုရှားကနေယူကရိန်းကိုဝင်ရောက်တိုက်ခိုက်နေတာတလကြာလာပြီးတဲ့နောက်မှာရေတိုနဲ့ရေရှည်တုံ့ပြန်ချက်တွေဘယ်လိုလုပ်ဆောင်မလဲဆိုတာမြောက်အတ္တလန္တိတ်စာချုပ်နေတိုမဟာမိတ်အဖွဲ့ဝင်နိုင်ငံတွေဒီကနေ့ဘရာဇီးမြို့မှာတွေ့ဆုံဆွေးနွေးနေကြပါတယ်။ယူကရိန်းသမ္မတဇလန်စကီကလည်းဒီဆွေးနွေးပွဲမှာဓာတ်ရိုက်တောင်းဆိုမှုတွေလုပ်ဖို့ရှိနေပါတယ်။နေတိုအဖွဲ့အနေနဲ့ယူကရိန်းတပ်ဖွဲ့တွေနဲ့လက်နက်တွေပါဝင်ထိရောက်ပြီးတော့ကန့်သတ်ချက်မရှိတဲ့အကူအညီတွေပေးပါလို့စီးပွားပွဲမဆခင်မှာယူကရိန်းသမ္မတကဗီဒီယိုကနေတဆင့်အင်္ဂလိပ်လိုပြောကြားပြီးတောင်းဆိုထားပါတယ်။ဒါအပြင်ကမ္ဘာတဝန်းကပြည်သူတွေအနေနဲ့လည်းယူကရိန်းကိုရုရှားကဝင်ရောက်တိုက်ခိုက်တဲ့အခါမှာဒီဆန့်ကျင်တဲ့ဆန္ဒပြပွဲတွေပြုလုပ်ကြဖို့လည်းတောင်းဆိုလိုက်ပါတယ်ရှင်။အခုလိုမျိုးယူကရိန်းကိုရုရှားကနေစစ်စီရေးတွေနဲ့လုပ်နေတာနဲ့ပတ်သက်ပြီးတော့သမ္မတပူတင်နဲ့ရုရှားလုံခြုံရေးကောင်စီကိုကာကွယ်ရေးဝန်ကြီးကဒီကနေ့အစီရင်ခံခဲ့တယ်လို့ရုရှားအစိုးရပြည်ပြောကြားချက်ကိုကိုးကားပြီးတော့အစိုးရပိုင်း Interfax သတင်းမှာဖော်ပြပါဗျ။ယူကရိန်းဟာအန္တရာယ်ရှိတဲ့အမျိုးသားရေးဝါဒီတွေနဲ့ရှင်းလင်းပြီးတော့စစ်တပ်ကိုဖျက်သိမ်းရေးဆိုတဲ့အကြောင်းပြချက်နဲ့ပြီးခဲ့တဲ့ February 24ရက်နေ့မှာရုရှားကတပ်အင်အားတောင်းနဲ့ချီဆစ်လွတ်ပြီးတော့ယူကရိန်းကိုစတင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်ရှင်။တရားရုံးချုပ်တရားသူကြီးဖြစ်ခန့်ထားဖို့အမေရိကန်သမ္မတဂျိုးဘိုင်ဒန်အဆိုပြုထားတဲ့တရားသူကြီးခန့်တကြီးဘရောင်းဂျက်ဆန်ကိုခန့်ထားနိုင်ရည်အတည်ပြုဖို့နောက်ဆုံးကြာနာပွဲကိုအထက်လွှတ်တော်တရားရေးကော်မတီအဖွဲ့ဝင်တွေဒီကနေ့ဆက်လက်ပြီးပြုလုပ်နေကြဖို့ရှိပါတယ်။အမေရိကန်ရှေ့နေများအဖွဲ့ဝင်တွေဥပဒေပါမောက်ခါတွေနိုင်ငံသားအခွင့်အရေးဆိုင်ရာအဖွဲ့ဝင်ကကိုယ်စားလှယ်တွေနဲ့ဒီမျက်မြင်သက်တေတွေရဲ့ထွက်ဆိုချက်တွေကိုလွှတ်တော်အမတ်တွေကကြာနာကြမှာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာဒီမြန်မာစစ်တပ်ကမနှစ်တုန်းကအနာသိမ်းပြီးတဲ့နောက်တနေ့မှာပဲမျိုးပြစစ်စင်ရေးနဲ့တပ်ဖွဲ့တွေခြားထားရေးနောက်လက်နက်မဲ့တဲ့ပြည်သူတွေကိုအသက်သေးစေနိုင်တဲ့လက်နက်တွေအသုံးပြုခြေမုံးရေးတို့နဲ့ဆိုင်တဲ့အစီအစဉ်တွေကိုဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုတိုင်စီစဉ်ပြီးတော့ချမှတ်ပေးခဲ့တယ်လို့ဒီကနေ့ရက်စွဲနဲ့ထုတ်ပြန်တဲ့အစီရင်ခံစာအသစ်မှာ
ဖော်ပြထားပါတယ်ရှင်လူလူကြအကြောက်တရားတွေဝင်လာအောင်လို့စနိုက်ပါသမားတွေနဲ့ပစ်ခတ်တာနောက်ပြီးတော့စစ်ပွဲတွေမှာလိုက်နာကျင့်သုံးရမယ်စီမင်းစည်းကမ်းတွေမပါတဲ့ညွန်ကြားချက်တွေကိုစစ်သားတွေကိုထုတ်ပေးပြီးတော့မြန်မာစစ်ကောင်းဆောင်တွေဟာရာဇဝတ်မှုတွေကိုကျူးလွန်ခိုင်းခဲ့တယ်လို့45 Rights လူခွင့်အဖွဲ့နဲ့အမေရိကန်ရေးတက္ကသိုလ်ဥပဒေဌာနတို့ကပူးတွဲပြုလုပ်တဲ့စစ်စုံစမ်းစစ်ဆေးမှုတွေမှာတွေ့ရှိခဲ့ကြောင်းပြောပါတယ်ရှင်ဒီကနေ့ထုတ်ပြန်တဲ့အစီရင်ခံစာမှာတော့ဒီဆီယနာသိမ်းပြီး6လအကြာမှာလျှို့ဝှက်ပေါက်ကြားလာတဲ့အထောက်အထားတွေအပါအဝင်သက်ရှင်ကြံရစ်သူတွေပေါ်မှာအခြေခံပြီးပြုစုထားတာဖြစ်ပါတယ်ဒီကနေ့ရဲ့သတင်းကျဉ်းချုပ်ကတော့ဒီလောက်ပါပဲရှင်ဒီကနေ့ညအတွက်အစီအစဉ်ထုတ်လွှင့်ရေးမှုကအလိမ်မာဖြစ်ပါတယ်ဆက်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ National Kalin နဲ့ BJ Elliot တို့ဖြစ်ပါတယ်ကျွန်မကစုမမဒီညအစီအစဉ်တွေကိုတာဝန်ယူတင်ဆက်ပေးခဲ့တာဖြစ်ပါတယ် VOE ကိုနားတော်တာဆင်ခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်တော်ရရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးစိတ်ချမ်းသာကိုယ်ကျန်းမာဘေးပရာဝေးကွာလို့လိုတဲ့ဆန္ဒပြကြပါစေရှင်